นี่ซาลูกก่อนนะน้องแกเอ็งง่ายกูเนาะซาบีเอ็งง่ายเฉยมาเปียวๆเชียงติงวินเนาะก็ตัวเรากูด้วยสาวมาเลยทีนี้ตัวเรามันได้ไปก็แอททิจูดอาจารย์นี่ก็เผอเคยแล้วအခုဒီနေ့ညနေမှာကျွန်တော်ကောင်းစဉ်ဆန်တဲ့နှစ်ခုရတဲ့အချိန်လေးထဲမှာပေါ့ပေါ့နော်ကျွန်တော်တို့ဟာတကယ်ဘုရားသခင်အတွက် selection တွေအနေနဲ့ဖြစ်မယ်ဆိုရင်တာမန် normally တာမန်လူတွေနဲ့တာမန်လူတွေနဲ့မတူဘဲနဲ့ selection ဖြစ်မယ်ဆိုရင်ကျွန်တော်တို့ကပို့ပြီးတော့မကောင်းနိုင်ဘူးလားမကောင်းနိုင်ဘူးဘုရားခင်ရဲ့ရှေ့မှာကျွန်တော်တို့ကိုဘုရားခင်ကသူများနဲ့မတူတဲ့ตาကြီးကောင်းတဲ့အသက်တာနဲ့ပို့ပြီးတော့ဘုံတော်ထင်ရှားတဲ့အသက်တာဖြစ်စေချင်တယ်။ဒီနေ့ကျွန်တော်နိုးလာတော့ဗာစင်းစားလို့ဆိုခေါ်တော်မူသောသူအများရှိတော်လဲ။ဒီကောက်တဲ့နည်းတယ်ဆိုတဲ့အကြောင်းလေးကောင်းင်းမှာပေါ်လာပါတော့နော်။ဆိုတော့ခါမှာဘုရားသခင်ကကျွန်တော်တို့ကိုရွေးချယ်ပြီးတော့မှအများကြီးကနေတယောက်ကိုရွေးချယ်ခံရတယ်ဆိုရင်ဒါကစိတ်လှရှားစရာကောင်းတဲ့ကိစ္စတစ်ခုဖြစ်တယ်ကျွန်တော်တို့ကိုကြည့်လိုက်တာလေထူးခြားနေတာပေါ့သူများနဲ့မတူဘူးဖြစ်နေတာကလေဝိညာဉ်ရေးရမှာတကယ်စိတ်လှုပ်ရှားစရာကောင်းတဲ့အရာဖြစ်တယ်ကျွန်တော်ဆစ်ဒနီမှာရောက်တဲ့အခါကျွန်တော် home cell တစ်ခုမှာကျွန်တော်ကလောက်ကပတ်တော်ဝေးတာအဲ့မှာညီငယ်တယောက်ရှိတယ်ကျွန်တော် home cell ပြီးတာနဲ့စားကြတောက်ကြပြီးတဲ့ကကျွန်တော်ကလေစားမိဖို့ကြောင့်ကထွက်လာပြီးတော့မှကျွန်တော်အဲကမ်းတစ်ယောက်ထဲထိုင်အဲ့ဒါနဲ့သူကကျွန်တော်နားကိုရောက်လာပြီးတော့ကျွန်တော်စကားလာပြောရင်းနဲ့เสียบลูပြောင်းလဲလာတာလဲဆိုပြီးစပြီးတော့ကျွန်တော်အကြောင်းမေးတယ်မေးတော့ကျွန်တော်သူ့ကျွန်တော်အကြောင်းလေးပြောပြတယ်ဟောလဲကျွန်တော်အကြောင်းလေးပြောပြရင်ဝိညာဉ်ထဲမှာမိထားရဖွင့်ဖြစ်သွားတယ်ဖွင့်ဖြစ်သွားတော့ကျွန်တော်ကပြောဆိုเสียကတဲ့ကြောက်ကျွန်တော်ကြည့်တာပေါ့နော်ထူးခြားမှုရှိတယ်ဆိုတော့ကျွန်တော်ပြောတယ်ကျွန်တော်ဘာလို့ထူးခြားတာလဲဆိုတော့ဟိုဘယ်လိုခေါ်လဲကိုယ့်ဟောက်ကဲကိုတော့မသိဘူးဒါပေမဲ့သူ့မြင်မှာကျွန်တော်စီမှာသူရဲ့အမြင်မှာထူးခြားမှုဖြစ်နေတာတွေ့ရတယ်။အဲ့တော့ကျွန်တော်ဒီနေ့ညနေမှာကျွန်တော်အားပြောချက်ဒီထဲမှာဘယ်နှယောက်ရှိရှိတဲ့သူတွေဘယ်သူကထူးခြားလဲထူးခြားတယ်ဆိုတော့ပါတယ်။ဘုရားရဲ့ရှေ့မှာဘာဖြစ်နေလို့အဲ့ဒါလေးကိုကျွန်တော်ကပြောချင်တယ်ပေါ့နော်။အဲ့တော့ဒီနေ့ကောင်းစဉ်ညနေကောင်းစဉ်ကဘာလဲဆိုတော့ discipline တောင်းပြောကျွန်တော်တို့ရဲ့ဖလစ်ပလင်ကိုကျွန်တော်တို့ပြန်လည်ပြီးမောမန်ပြင်ဆင်တဲ့အခါမှာနံပါတ်၁ character ကိုပြရမယ်နံပါတ်၂ relationship ကိုပြရမယ်နံပါတ်၃ attitude ကိုပြရမယ်ခုနံပါတ်၄ discipline ကိုပြရမယ်နော် discipline တော့ဒီမှာပြင်ဦးတွေရောက်ဖူးတဲ့လူရှိလားရှိတယ်ပြင်းလွေသွားတဲ့အခါမှာထူးခြားတာတစ်ခုကပါလဲဆိုရင်နှစ်ယောက်တည်းနှစ်ယောက်တည်းမြို့ထဲလေးမှာလမ်းလျှောက်သွားတတ်တယ်။ဘိုးသင်္นานចောင်းသားတွေဘိုးသင်္นานចောင်းသားတွေကစပင်ပုံစံကလည်းသပုံစံနဲ့အိတ်တလုံးကင်ပြီးတော့နှစ်ယောက်တည်းနှစ်ယောက်တည်းသူတို့မြို့ထဲမှာသူတို့ရဲ့ holiday တွေကိုသူတို့အဲ့လိုပဲသွားကြလာကြတာတွေ့ရလေ။တိုက်ပုံဝစ်ချင်ဝစ်တယ်ဝင်ဝင်ရင် uniform အပြည့်စုံနဲ့ဒါမှမဟုတ်လို့ရှင်လေသူတို့မှာလမ်းလျှောက်တာကအစပုံစံကြကြတယ်တွေ့ရတယ်အဲ့တော့စစ်တပ်တွေမှာဆိုရင်မြန်မာနိုင်ငံစစ်တပ်တွေမှာဆိုပါရေးထားလဲဆိုရင်စစ်ပုံမကြမဝင်ရသမင်းရှိထားလို့မရဘူးဤရင်အင်ကြီးဘူဒီဘတ်ဒီဝဲလို့မရဘူးစီကန်းနဲ့ပုံစံတကြလေ့ကျင့်သင်ကြားထားတာတွေ့ရအဲ့တော့သူတို့တွေကတာမန်လူတွေနဲ့ရှင်လိုက်ရင်ကြည်လိုက်ရင်ပိုပြီးထူးခြားတယ်သူတို့ကိုလေ့ကျင့်သင်ကြားထားပြီးတဲ့အရာကလည်းပို့ပြီးစနစ်ကြတယ်။စားရင်ဘယ်လိုစားရလဲ။အိယာဝင်ရင်ဘယ်လိုဘယ်အချိန်မှာအိယာထကတင်းကိုစောင်းကိုဘယ်လိုတင်းဆက်ရမလဲအစအကုန်လုံးသူတို့မှာရှိတယ်။ဒါကြောင့်မလို့စစ်သားတွေဟာစီကံတကြနဲ့လေ့ကျင့်သင်ကြားပေးခြင်းခံရတဲ့အခါမှာသူတို့ရဲ့ value ပေါ့သူတို့ရဲ့ဒီအူးချင်းရဲ့တန်ဖိုးကလည်းတာမန်လူတွေနဲ့မတူဘူး။အဲ့တော့ကျွန်တော်ငငယ်တော့စတင်ရတဲ့စာတန်းလေးတစ်ခုပါလဲဆိုရင်စီကန်းဒီလူကြီးတံခိုးဖြစ်တယ်ဆိုတာလေးကိုတွေ့ရအဲ့တော့အသင်းတော်တွေမှာရောယုံကြည်သူတွေမှာရော discipline လို့လားလို့လေကျွန်တော်တို့စားကျင်တဲ့အချိန်စားတာမျိုးသွားကျင်တဲ့အချိန်သွားတာမျိုး
stanza ဖတ်ခြင်းတဲ့အချိန်ဖတ်တာမျိုး suit down ခြင်းတဲ့အချိန် down တာမျိုးစိတ်မပါရင်မလုပ်စိတ်ပါရင်လုပ်ဆိုတာမျိုးနဲ့ emotion ပေါ်မှာအခြေခံပြီးတော့လုပ်ရမယ်အသက်တာမျိုးမဟုတ်ဘဲနဲ့ emotion နဲ့မဟုတ်ဘဲနဲ့ discipline နဲ့သွားတဲ့အသက်တာဖြစ်ဖို့လိုတယ်ဟုတ်ပြီနော်များသောအားဖြင့်ကျွန်တော်တို့က emotion ပေါ်မှာအခြေခံပြီးသွားတတ်တာများတယ်သဘောကဘာလဲဆိုရင်စိတ်ကြည်လင်နေရင်အခြေအနေကောင်းတယ်စိတ်မကြည်လင်ရင်ခရီးနဲ့အခြေအနေမကောင်းတော့ဘူးအဲ့ဒီစိတ်ကြည်လင်ခြင်းမကြည်လင်ခြင်းအပေါ်မှာအခြေတည်တဲ့သူတွေကအသက်တာရဲ့ပုံစံကိုကြည့်ရင်အနေအမြင့်ဖြစ်နေတတ်တယ်ကျွန်တော်တို့ကအဲ့ဒီပုံမှာအခြေတည်ရဲ့ discipline ဆိုတာစိတ်ပါမပါပါလုပ်ရမယ့်အခြေမှာလုပ်တဲ့လုပ်ထိုက်တာတွေကိုလုပ်နေရတာပဲမဟုတ်လား discipline ဆိုတဲ့အရာကကျွန်တော်တို့ရဲ့ emotion ကိုပဲထိန်းចောင်းသွားတာဖြစ်တယ် discipline ဆိုတာကျွန်တော်တို့ရဲ့ life တစ်ခုလုံးကိုထိန်းចောင်းသွားတာဖြစ်တယ်ဒါကြောင့်ယေရှုခရစ်တော်ကကျွန်တော်တို့ကို discipline နဲ့သွားစေခြင်းတယ်ဒါကြောင့် disciple ဆိုတာဖြစ်လာတာဖြစ်တယ် disciple ဒီဘယ်လာလဲ discipline ကနေလာဒါဆို disciple လို့ပြောလိုက်တာ ਨੇ တကြိုင်နဲ့တည်းစီကံရှိတဲ့သူတွေလို့ပြောလို့ရတယ်ဟုတ်ပြီနော်ကျွန်တော်မလေးရှားမှာတော့ဗာတွေတွေ့လဲဆိုရင်နှစ်ယောက်တည်းနှစ်ယောက်တည်း stick ကိုပါလဲ neck tie စီးပြီးတော့မှအိတ်ကလုံးကင်ပြီးတော့မှ whistle အပြည့်နဲ့မျိုးတွေမှာသွားတယ်ဒီ Jehovah Witness တွေเนาะသူတို့တွေတွေ့ရတယ်သူတို့တွေကအာတေချာလေ့ကျင့်တင်ချပေးတာမှာသူတို့ကိုကြည့်လိုက်တာလေသူတို့ဟာဘယ်အဖွဲ့အစည်းကဘယ်ကလာလဲဆိုတော့ထင်ရှားစေတယ်သူတို့ပြောတဲ့စကားသူတို့ဝိစားရဲဝိစားဖို့သူတို့ရဲ့အမှုအရာကဘယ်ကလဲဆိုတာထင်ရှားတယ်။တနည်းအားဖြင့်သူတို့ရဲ့အမှတ်လက္ခဏာရှိတယ်။ကျွန်တော်တို့ကလည်းဝိညာဉ်ရေးရာမှာ discipline ရှိခြင်းဟာကျွန်တော်တို့ဘယ်ကလာလဲ။ကျွန်တော်တို့ရဲ့ background ကဘယ်ကရှိလဲ။ကျွန်တော်ကဘယ်သူနဲ့ဆိုင်တယ်လဲဆိုတာကိုပြသတဲ့လက္ခဏာပြသနိုင်တဲ့အခြေအနေဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ရဲ့အသင်းတော်မှာကျွန်တော်တို့ဟာ discipline ရှိရမယ်။ဘုရားအကြောင်းကိုနော်စေနာကြီးချင်းရင်စေနာကြီးခွဲမှလာတာဟာ no discipline နော်သူတို့ရဆိုရင်အခုချိန်ဆိုရင်သချင်းဆိုနေတော့ကွာငါတို့တွေဖျက်သူဟာလေတရားဟောကန်ကြီးမှသွားတယ်အဲ့လိုမျိုးတွေရှိတယ်မြန်မာစံတော်ချိန်လို့ပြောလိုက်လို့ရှိရင်나이ဝဲနောက်ကျပြီးသားပဲနော်အဲ့လိုမျိုးနဲ့သွားလာတဲ့အခါမှာအော်ခရိယန်တွေဟာဘုရားနဲ့ပတ်သက်လာရင်စီကံမရှိဘူးဆိုတဲ့အမှတ်လက္ခဏာကြီးဖြစ်မယ်ဆိုကောင်းလားဘုရားနဲ့ပတ်သက်လာရင်စီကံမရှိဘူးဆိုတာမဖြစ်တဲ့ဘုရားသခင်နဲ့ပတ်သက်လာရင်စီကံရှိရမယ်။ဟုတ်ပြီနော်။အဲ့တော့ကျွန်တော်တို့ရဲ့အသက်တာမှာကျွန်တော်တို့ရဲ့စံချိန်စံညွှန်းတွေကိုစီကံနဲ့အညီဖြစ်စေပြီးတော့မှဘုရားသခင်လိုချင်တဲ့အသက်တာမှာတွားဖို့ကျွန်တော်တို့ရဲ့ငွေရေးကြေးသုံးစွဲမှုကျွန်တော်တို့ရဲ့ဘုရားကိုအချိန်ပေးမှုတွေမှာစနစ်တကျစီကံတကျမနေ့6နာရီဘုရားနဲ့အချိန်ယူမယ်ဆိုရင်6နာရီတောင်းဆိုဘုရားနဲ့တွေ့ဖို့လိုတယ်။စေနာကြီးဝိပုကိုကိုွယ်ခြင်းစမယ်ဆိုရင်나이ဝက်စောပြီးတော့မှရောက်တင်တယ်เนาะထိုနည်း၎င်းမဲ့ကျွန်တော်တို့ဘုရားခင်နဲ့ပုံမှန်စံစာဖတ်ဖို့ချိန်ယူဖို့ရအတွက်เนาะသတ်မှတ်ထားရဆိုရင်သတ်မှတ်ထားတဲ့အတိုင်းကျွန်တော်တို့လုပ်ဖို့လိုတယ်အရာရာမှာကျွန်တော်တို့ဒီစီကံကြနဲ့ discipline နဲ့သွားဖို့လိုစိတ်ကူးတဲ့တိုင်းစိတ်ပါတိုင်းလုပ်တာမျိုးကိုဘုရားခင်အလိုရှိရှင်းလားမသိเนาะအဲ့တော့စိတ်ကူးတဲ့တိုင်းစိတ်ပါတိုင်းလှုပ်တတ်တဲ့အမှုအကျင့်ကအလုံးမဖြစ်ဘူးเนาะစိတ်ကူးပေါ့မှထထလာတာမျိုးစိတ်ကူးပေါ့မှထထပြီးတတ်တည်ခံတာမျိုးစိတ်ကူးပေါ့မှထထပါဝင်တာမျိုးကရေရှည်မှအလုံးမဖြစ်ဘူးဒါတော့ဝိညာဉ်ရေးရလှုပ်တဲ့အခါမှာကျွန်တော်တို့ကျွန်တော်ဆိုအများအပြောတယ်တချို့လူတွေကပေါ်ပင်လှုပ်တယ်လို့ကျွန်တော်ပြောတယ်ပေါ်ပင်ဆိုတာကဟိုဒီနေ့ကျွန်တော်နိုင်ငံမှာဆိုရင်ဟာတက္ကစီတွေတက္ကစီတွေမောင်းကြပြီဆိုရင်အားလုံးကတက္ကစီမောင်းကြတော့တာပဲတနိုင်ငံလုံးတက္ကစီဆရာမဒရိုင်ဘာတွေဖြစ်ပုံပါ။အော်ပွဲစားကြိုက်တယ်ဆိုအကုန်လုံးပွဲစားတွေလိုက်လုံးကြတာ။ဆိုတော့ဘာကြိုက်လဲပေါ်လာတဲ့အချိန်ဒီပါပေါ်လာတဲ့အတိုင်းလိုက်လုံးတဲ့ဟာပေါ်ပင်လို့ခေါ်တာပေါ့။နော်စတဇိုင်းမမန်နဲ့စနစ်တကျနဲ့ professional ဖြစ်အောင်ဘယ်တော့မှမလုပ်။အဲ့တော့ဝိညာဉ်ရေးရမှာစိတ်ကူးပေါက်တိုင်းစိတ်ကူးထဲမှာပေါ်တဲ့အတိုင်းထထလုံးတတ်တဲ့အရာကတကယ်တမ်းကျတော့အဆင်မပြေဘူး
ဝိညာဉ်ရေးရမှာအဲ့ဒီလို emotion နဲ့ရက်တည်တဲ့သူတွေရဲ့အသက်တာဘယ်တော့မှကောင်းရင်ကမီးကျပြီးဘုံတော်ထင်ရှားတဲ့အသက်တာဖြစ်မှာမဟုတ်ဘူးအဲ့တော့ကိုလှုပ်เสียရှိတယ်ဘုရားသခင်ခိုင်းတဲ့အရာကို design မမတ်နဲ့တစ္ဆာရှိရှိနဲ့အဆုံးထိတိုင်အောင်လှုပ်ဆောင်သွားနိုင်ဖို့ရန်အတွက်အရေးကြီးတယ်ကိုယ့်ကိုယ်ကိုစီကံထားဖို့လိုတယ်ကိုယ့်ကိုယ်ကိုစနစ်ရှိဖို့လိုတယ်ကိုယ့်ရဲ့အသက်တာကိုဘုရားသခင်နဲ့ဆိုင်တဲ့အမှတ်လက္ခဏာပြသဖို့ရန်အတွက်အရေးကြီးတယ်လို့ပြောချင်တယ်ဒါကြောင့်ကျွန်တော်တို့ဟာယေရှုခရစ်တော်ရဲ့စစ်သားတွေဖြစ်တယ်။ယေရှုခရစ်တော်ရဲ့စစ်သားတွေဖြစ်တယ်ဆိုရင်ကျွန်တော်တို့မှာစီကံရှိရမယ်။ယေရှုခရစ်တော်နဲ့ဆိုင်တဲ့အမှန်လက္ခဏာရှိရမယ်။ယေရှုခရစ်တော်နဲ့ဆိုင်တဲ့ပုံစံတကျကျွန်တော်တို့မှာရှိနေရတယ်။အဲ့ဒီအတွက်ကျွန်တော်တို့ကိုဘုရားသခင်ကအမြဲတမ်းပြုပြင်ပုံသွင်းပေးလေရှိတယ်ဆိုတာတွေ့ရတယ်။အဲ့တော့ကျွန်တော်တို့စာအုပ်လေးတစ်ပိုက်ဖတ်ကြည့်ရအောင်။ဒီပြေဟောရာစာခန်းကြီးစနစ်ငွေချက်ဒီပြေစနစ်ချက်ကို1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 91 92 93 94 95 96 97 98 99 100 တက်တိုင်းနေစေတဲ့ဘာဟာမိကိုအဆက်ခွဲတယ်တက်တိုင်းနေစေရဲ့ဆိုတာပါလေတက်တိုင်းနေစေရဲ့ဆိုတာအလိုလိုက်အလိုလိုက်တာတက်တိုင်းနေစေရဲ့ဆိုတာတိတိလာတက်တိုင်းနေစေရဲ့ဆိုတာဈာဘူးလားဈာလား1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 ဆဲတော့လူကြီးတွေကဟဲချစ်စီရလေးကြည်စမ်းဆဲတယ်တော့ဆိုတော့အဲ့တော့ဆဲခိုင်းပေါ့ကလေးကလည်းစတိုင်းဆဲဆဲတာကိုလူကြီးတွေကသဘောကျဆက်ဆက်ဆဲဆိုတော့ကလေးစိတ်ထဲမှာဘာဖြစ်သွားလဲဆဲတာဆဲတာကိုသူတို့ကြိုက်တယ်ထင်ပါလားမဟုတ်တာလုံနေတာသိတယ်ဒါပေမဲ့ပေးလို့တာတက်တိုင်းနေစီတာတကယ်တမ်းကျတော့ discipline ဆိုတာတက်တိုင်းနေခိုင်းတာမဟုတ်ဘူး။များသောအားဖြင့်များသောအားဖြင့်ကျွန်တော်တို့တွေကတက်တိုင်းပဲနေချင်ကြတာ။စီကံထားတာကိုမကြိုက်ဘူး။အဲ့တော့ဖျားကိုကိုးကွယ်တာတော့မှစီးနဲ့ကမ်းနဲ့မကိုးကွယ်ချင်ဘူး။စီကံတကြကိုးကွယ်တယ်ဆိုတော့ဘာလဲဆိုတာတော့ကျွန်တော်တို့ကနားမလည်ဘူး။တက်တိုင်းနေတာ။ဒီနေ့အပြည့်ပြောရရင်ကိုးကိုးကွယ်ချင်တယ်လို့ကိုးကွယ်ကိုယ်စိတ်ထင်တိုင်းလုပ်တာဖရာသခင်မှာအမြဲတမ်း discipline ရှိတယ်ဖရာသခင်မှာ principle ဆိုတာရှိတယ်ဖရာမှာနီလန်းရှိတယ်စီကံရှိတယ်သူ့နီးသူ့လမ်းနဲ့သူ့စီးသူ့ကံနဲ့ဖရာကသူ့ရဲ့အလုပ်ကိုသူလုပ်နေတာဘယားမနာဘယုဒုက္ခတော့မဟုတ်ဘူးတခါတော့ထောင်ထဲမှာယုံကြည်သူကထောင်ကြထောင်ထဲမှာရေးထားတယ်စာတန်းတစ်ခုပါငါဖျားအချင်းမဟုတ်ကိုဖြစ်ကိုခံ
ไอ้สาดาไม่ได้หรอกจ้ะงาพยาอฉินไม่หุบกูผิดกูกันดูเนี่ยซีเนี่ยก้านเนี่ย principle เนี่ยมันนี่กูผิดกูหนีจนตะโลหนีดีผิดละในคามาพยาทะคินอโลรอพยาโกงปุ๋งชางาพยาอฉินไม่หุบดิกูผิดกูกันเออดูโลโลเนี่ยเออพยาทะคินว่านีลั้นสิล่ะสิกันสิล่ะสิกันสิအဲ့တော့ဘုရားသခင်သူ့စည်းကမ်းနဲ့နေဖို့ရန်ကျွန်တော်တို့ကိုပါလို့လေဆိုရင်ဆုံးမတယ်ဆုံးမတယ်လို့ပြောရင် discipline ထားတယ် discipline ထားတယ်ဆိုတဲ့အတွက်ကြောင့်ကျွန်တော်တို့ကိုတက်တိုင်းမနေစေဘူးနေခြင်းသလိုနေခွင့်မပြုဘူးကျွန်တော်ပြောလိုက်မယ်ဒီမှာထိုင်နေတဲ့သူတွေအားလုံးနေခြင်းသလိုနေခွင့်မပြုဘူးဘုရားတခါတော့ညီငယ်တစ်ယောက်ကရန်ကုန်ကမြို့မကားစရုံမှာခရုစိတ်တစ်ခုတရားဟောပွဲတစ်ခုပဲကြည့်။တွားကြည့်တဲ့အခါမှာသူကတော့နှုတ်ကပတ်တော်ဆောင်နေပြီးတော့မှတေးချာနားထောင်နေတဲ့ချိန်မှာ volunteer တွေကဘေးမှာလာထိုင်နေတဲ့သူတို့တွေကခြေတော်ကြီးကိုရှေ့မှာဆန့်ထုတ်ထိုင်ပြီးတော့မှစကားတွေပြောနေတာတွေ့တော့စိတ်ထဲမှာသူကတိတ်ပြီးတော့မပျော်ဘူးပေါ့။ဘာဒီအမှုအရာကိုတွေ့တဲ့အခါမှာစိတ်ထဲမှာပုံဝင်မကြဘူးပေါ့။ဖျားသခင်ရှိကိုလာတယ်နှုတ်ကပတ်တော်နားထောင်ခြေပြက်လက်ပြက်ကြီးနဲ့ထိုင်ပြီးခြေတော်ကြီးကိုဆန့်ထားပြီးတော့မှစကားတွေပြောနေတယ်ဆိုတော့ဒီပုံစံက discipline မရှိတဲ့ပုံစံဖြစ်နေတယ်ဘုရားဘာသာတွေဖျားရှိခိုးလို့ရှိရင်ဒူးလေးတုတ်ပြီးလက်အုပ်လေးချီထိခြင်းငါးဖြာနဲ့ထိပါပြီးတော့မှဝေ့ပြုပြီးတော့မှချင်းကြိုက်ကြိုက်ရရတော့ဘာတွေဖြစ်ပြီးညောင်းညောင်းစီးသွားကျင်တာတော့မှအောက်ဤတနာဤလောက်ကိုဘုံကြီးတရားဟောရင်ထိုင်နေကြတာပဲ။သင်းတော်တွေမှာဆိုရင်ဆုတောင်းကြစို့လို့ပြောရင်သူတို့များအိမ်သာသောဘွားခွင့်ပေးတာကြားနေတာ။ရှူတွေပါကြီးဖောက်ပေါက်။အဲ့လိုမျိုးပေါ့။ဒီတနာဤနှစ်နာရီလေးတော့မှကျွန်တော်တို့မှာစီကံဆိုတဲ့ discipline ဆိုတာမရှိဘူး။နော်။ကလေးတွေကိုလည်းအဲ့လိုပဲကျွန်တော်တို့ကဖျားရှိခိုးတဲ့အခါကလေးပဲဆိုစုပေးစော်ထားတဲ့အခါကျတော့ကလေးတွေကဘာလို့နဲ့မဆိုင်ဘူးလို့ထင်တာကျွန်တော်သားသမီးတွေဆိုပြီးရကျွန်တော်တို့ကဟိုဖျားเจ้าလေးကလည်းသေးတော့ကလေးတွေကခေါ်လာအာသူတို့တွေကလူကြီးတွေဖျားရှိခိုးနေသူတို့တွေကဆော့ချင်ကျွန်တော်ကပလင်ဘွားနေထဟောက်တာပဲမိုးဆက်ငင်းငင်းနေသင်ဟုတ်စရာသားဆိုပြီးတော့ညနေတာယူဖို့မစင်စားနဲ့အဲ့လိုမျိုးကျွန်တော်ကဆုံးမာတာညသောပြင်ပြောကြသင်ဟုတ်စရာသားတွေကပိုဆိုးတယ်လို့ပြောတာဟုတ်အဲ့လိုပြောတော့အပြောမခံတော့ဘာဖြစ်လို့သင်ဟုတ်စရာသားတွေကပိုဆိုးရမှာလဲဘာဖြစ်လို့ပိုဆိုးတာလဲလို့မေးတက်တိုင်းနေစေလို့ပေါ့သူများထဲတော့ပူပြီးဆုံးမရမယ်ကျွန်တော်ငငယ်တော့ဆိုအဖေဆိုရင်ကျွန်တော်တို့ရံဖြစ်တယ်မလားရံဖြစ်လို့ရှိရင်ဘသူမှားမှားမှန်မှန်ကိုယ်ပဲပြင်းတာသူ့သားသမီးပဲသူပြင်းတာမှန်သည်ဖြစ်စေမှားသည်ဖြစ်စေရံဖြစ်ခဲ့ရမလားဆိုပြင်းတာအဲ့တော့ကျွန်တော်ကရံမဖြစ်ရဘူးရှင်းပြရရင်အဖေကိုကြောက်တယ်စိတ်နဲ့အဲ့လိုပေါ့ဆိုတော့ကိုကျွန်တော်သားသမီးကိုလည်းဆူတောင်းပြီဆိုရင်ဒါမို့လို့ချင်းဖျားကြောင်းကိုလာပြီဆိုရင်လုံးဝမဆော့ရအောင်ဆော့ရမယ့်အချိန်မဟုတ်ဘူးဆော့ရမယ့်အချိန်ဆော့ဆူတောင်းရမယ့်အချိန်ဆူတောင်းတခြင်းချီးမွှားရမယ့်အချိန်ချီးမွှားသူ့အချိန်နဲ့သူလုံးလုံးဝ confuse မလုပ်ရအောင်ကျွန်တော်အဲ့လိုသင်ပေးတာကျွန်တော်သားတဲ့သမီးက6နှစ်နဲ့3နှစ်ပဲရှိသေးတယ်အဲကျွန်တော်တို့သူတို့ဆော့ပြီဆိုမေးဖို့မေးဒီအချိန်ကဘာလုပ်ရမယ့်အချိန်လဲဖျားဆူတောင်းမယ့်အချိန်ကဟုတ်တယ်ဒါဆိုဆူတောင်းပြီးပြီလားဒီအချိန်ဘာလို့ရအောင်မလဲဆော့ရမယ့်အချိန်ဆော့ဆော့ဒီအချိန်ဘာလို့ရအောင်မလဲတီဗီကြည့်မယ်ကြည့်ကြည့်အဲ့လိုမျိုးတို့ကိုချပြလိုက်တဲ့အခါမှာတို့က discipline ရှိသွားတယ်ဘယ်အချိန်ဘာလို့ရအောင်လဲဆိုတာသိသွားတယ်ဘယ်လိုလုပ်တာဟာမှန်ကန်တယ်လဲဆိုတာသိသွားတယ်လုံးဝ confuse မဖြစ်ဘူးကျွန်တော်ကငငယ်ကလေးကအဲ့ဒါလို discipline မရှိခဲ့ရင်အကုန် mix လုပ်တာmix လုပ်တယ်ဆိုဖျားကိုပေးရမယ့်ဟာကိုလည်းမပေးချင်ဘူးမပေးရမယ့်ဟာတွေလည်းရှောက်ပေးနေတာဆိုတော့ကျွန်တော်တို့ဟာသူ့နေရာနဲ့သူအစီအစဉ်တကြမထားတတ်တော့ဘူးအဲဒါကြောင့် self discipline ကအရေးကြီးလားအရေးကြီးအရေးကြီးတယ်ငငယ်ကလေးကလည်းဆိုင်တယ်ငငယ်ကလေးကတင်ပေးခြင်းခံရတာလည်းဆိုင်တယ်ဒါကြောင့်မလို့ကျွန်တော်တို့သားသမီးတွေကိုလည်း discipline ထားပေးပါလို့ကျွန်တော်ပြောချင်တယ်ဘာကြောင့်လဲဆိုရင်သူတို့ကအဲ့ဒါလိုအသင်မခံရရင်သူတို့တိမမဟုတ်ဒါကြောင့်ကလေးတွေစိုးတယ်မိုက်တယ်ဆိုတာကမိဘတွေနဲ့ဆိုင်တယ်။ဘာဖြစ်လို့လဲဆိုတက်တိုင်းနေစီတာသူတို့စိုးချင်လို့စိုးတာပေါ့က
တို့မိုက်ချင်လို့မိုက်တာမဟုတ်ဘူးကျွန်တော်တို့ကမသင်ပေးခဲ့လို့ဖြစ်တို့ဘာသာတို့တက်လိမ့်မယ်လို့တော့လုံးဝစိတ်ကူးထားတယ်တို့ဘာသာတို့တက်သွားတာမရှိဘူးတို့ကအတုမြင်အတက်တင်ကြတာမဟုတ်တာဆိုရင်တင်လွယ်တက်လွယ်ကြဤကျွန်တော်တို့လည်းပဲတင်မှတက်တာရမတင်မဲနဲ့တက်တာတခုမှမရှိဟုတ်လားဟုတ်လားဟုတ်တယ်တင်မှတက်တယ်ဆုံးမပဲ့ပြင်ချင်းခံရမှာလိမ့်ပါတယ်ကျွန်တော်တို့ guide လုပ်ပေးမှာကျွန်တော်တွေသွားတက်တယ်ဆိုတော့ discipline ကအရေးကြီးဒါကြောင့်ကျွန်တော်တို့ရဲ့တက်တာမှာဗယံပဒာနဲ့เนาะအချွတ်ချော်အလွဲမားတွေမဖြစ်အောင်ဘုရားသခင်ကကျွန်တော်တို့ကိုမလုပ်ပေးနေတယ် discipline ထားပေးတယ်ဒါကြောင့်မလို့ discipline ထားတဲ့နေရာမှာဘုရားသခင်ကဓာတ်ရိုက် discipline ထားတာလားဘုရားသခင်ကိုစား discipline လုပ်မဲ့သူတွေရှိသလားလို့မေးစရာဖြစ်လာတယ်။တချို့လူတွေကငါနဲ့ဘုရားနဲ့ပဲဆိုပြီးတော့ဟာဘသူ့ကိုပါဂရုမစိုက်တဲ့အသက်ရှင်ကြတယ်။ကျွန်တော်ပြောချင်တယ်အဲ့လိုလူတွေဟာအန္တရာယ်ရှိတယ်။ဘာဖြစ်လို့လဲသိလား။ तू နဲ့ဘုရားနဲ့မှန်တာကိုဘယ်လိုလို့သိလဲ။ तू နဲ့ဘုရားနဲ့မှန်နေပါတယ်ဆိုတော့ဘာနဲ့တိုင်းတာပါလဲ။မဟုတ်လား။သားသမီးတွေကိုစုံမဖို့မိဘတွေရှိတယ်။သားသမီးတွေကဖေမေလုံးဝမစုံမနဲ့ကျွန်တော်နဲ့ဖေယားနဲ့သွားမယ်ရလား။အော်မာကြီးကြီးကျယ်ကျယ်လာသေးတယ်။အများများဖေယားနဲ့သွားမယ်ပြောနင့်ဖေအမေလေးငါ့ကိုစုံမဖို့ဖေယားကပေးထားတာ။သားသမီးတို့ဖေယားခင်အလိုတော်နဲ့ညီမိဘစကားကိုနားထောင်ကြတော့အလကားထားတာမဟုတ်လား။မမြင်ရတဲ့ဖေယားသခင်ကိုနားထောင်တယ်ဆိုရင်မြင်ရတဲ့မိဘကိုနားထောင်တာပေါ့။ဒါက discipline ပဲ။ဒါဆိုမလို့ဘယ်သားသမီးကိုပါမိဘတွေကမင်းနဲ့ဖះနဲ့သွားကြတော့ဆိုတော့ရှိဘူးမိဘတွေကပူစားဖះကူစားသားသမီးတွေကို discipline ထားပေးရတယ်မဟုတ်လားအဲ့ခါကျတော့မှသားသမီးတွေကဒီ discipline ကိုနားလည်ပြီးတော့အသက်ရှင်တာဒါကြောင့်မလို့မိဘတို့သားသမီးတွေကိုစိတ်ဆိုးအောင်မလုပ်နိုင်ဘူးကျန်းစာမှာပြောတယ်လေဒါဘူးလားသားသမီးတွေကိုစိတ်ဆိုးစေခြင်းကမပြုနဲ့ဆိုတော့ကျွတ်ရဘလို့ဒိဋ္ဌိတော့မသိပါသားသမီးတွေကိုငိုတော့ပေးမငိုနော်စိတ်ဆိုးဖို့နေနေကြတာပေးတော်မူဘာလေးလိုချင်လဲရောရောမူနဲ့မူနဲ့ဘာကြောင့်လဲစိတ်ဆိုးစေချင်တာမပြုနဲ့လို့စမ်းစာမှာပါလို့သားသမီးတွေကိုစိတ်ဆိုးမခံပါတယ်လားကျွန်တော်တို့မြန်မာစာထဲမှာသင်ရတယ်သားတွေကိုသားတယောက်ကိုချစ်လို့လို့ငငယ်ကလေးကပညာမသင်ပေးတာကြီးလာတဲ့ခါကျတော့ပညာမတက်ဘူးမတက်တော့တဲ့သူကအမေကိုစိတ်ဆိုးတယ်အမေငါ့ကိုမတင်ပေးခဲ့လို့လားတတော်စားဖြစ်ရတယ်ဆိုပြီးတော့နော်ကတိကျွေသားတထေးသားလေးချစ်ယူတစေအိမ်မှာနေယူစားပြီးမတက်ဆိုတာလေအဲစိတ်ဆိုးတယ်ဆိုတာကကြီးလာတော့မှအမေမိဘတွေငါ့ကိုမတင်ပေးခဲ့လို့ငါဘဝဒီလိုဖြစ်ရပါမယ်ဆိုတော့စိတ်နာစိတ်ဆိုးတာအဲ့ဒါကိုပြောတာအခုတော့မိမတွေကငငယ်ကလေးကသားသမီးတွေငိုရင်လေအငိုတိတ်အောင်ဆိုတော့မှတိတ်တဲ့နီးတွေနဲ့ရုပ်ရှင်တွေပြထားเนาะ TV တွေကြည့်ခိုင်းထားကစားစရာတွေပေးထားစားစရာတွေပေးထားငိုတိတ်ရင်ပြီးတော့လှုပ်ချင်တာတွေလှုပ်တော့ကြီးလာတဲ့အခါမှာထိမ့်လို့သိမ့်လို့မရဖြစ်လာရဆိုရင်ဒီနေ့ဘုရားသခင်ကအဲ့လိုစီကံမရှိတဲ့သူတွေနဲ့အတူတူပဲတော့မှဘုရားဘုန်းတော်ထင်ရှားတယ်အလိုမလိုတက်တိုင်းနေစေတယ်နေချင်တယ်လို့နေခွင့်ဘုရားမပေးဘူးတကယ်မပေးဘူးဘုရားခင်ကသူ principle နဲ့ပဲနေခိုင်းအဲ့တော့မိမတွေကသားသမီးတွေကိုစုံမဖို့တာဝန်ရှိလားရှိတယ်မိမတွေသားသမီးတွေကမိမတွေရဲ့စုံမသွန်သင်မှုအောက်မှာနေရတယ်ဆိုရင်ယုံကြည်သူတွေကရောယုံကြည်သူတွေကိုစုံမသွန်သင်မဲ့သူရှိလားဘယ်လိုလူမျိုးတွေလဲဝိညာဉ်ရေးကခေါင်းဆောင်တွေပဲဖြစ်တယ်ဝိညာဉ်ရေးကခေါင်းဆောင်အသင်းတော်တွေဖြစ်တယ်ဟာသင်းတော်ဆိုတာကတကယ်တမ်းကျတော့ဝိညာဉ်ရေးရာမှာဖျားသခင်ရဲ့အုပ်ဆိုးခြင်းကိုဝန်ခံစေဖို့ရန်ဖျားထားထားတဲ့ဖွဲ့စည်းဖြစ်အဲ့တော့ရှေ့မှာကိုရှေ့မှာစီနီယာတွေကပို့ကိုဆုံးမတော်တင်ဖို့ရန်အတွက်ဖျားခင်ရဲ့အသိဉာဏ်ထားထားပေးတာဖြစ်တယ်အဲ့တော့ပြစ်ဒဏ်တစ်ခုအတွက်အပြစ်တစ်ခုအတွက်ပြစ်ဒဏ်နှစ်ကြိမ်ခံစီရမလို့သဘောရပါလဲဆိုတာအမားတစ်ခုအတွက်နှစ်ကြိမ်တန်းခံစရာမလိုဘူးဆိုတာကညီကြီးပေါ်မှာဆုံးမတုံတင်ခြင်းခံပြီးရင်ကောင်းကင်မှာဖះကထက်ဆုံးမစရာမလိုတော့ဘာဖြစ်လို့ဆိုဖះကင်ရဲ့ဆုံးမခြင်းအစားညီကြီးပေါ်မှာရှိတဲ့ဝိညာဉ်ရေးရာပုံကိုရာဆုံးမပြီးပြီပေါ်လို့သို့တော့
ညည်ကြီးပေါ်မှာဆုံးမမခံရရင်ကောင်းမြင်မှာဆုံးမခံရတယ်။တဘောကလူကကိုယ့်ကိုဆုံးမတုံတယ်လို့မရတော့ဘူးဆိုတော့ဖခင်ကဆုံးမမယ်ဆိုတဲ့အိမ်ပဲ။ Okay ။ဒါကြောင့်ကျွန်တော်တို့ရဲ့ဝိညာဉ်ကြီးကအတ္တတာကိုပြန်ပြီးတော့မှ discipline နဲ့သွားဖို့လိုတယ်။ဖခင်နဲ့ကိုယ်နဲ့ဘယ်သူမှ view မဆိုင်ဘူးဆိုတော့အတ္တတာကဘယ်လိုမှဘုံတော်မထင်ရှားနိုင်ဘူး။ဒါကြောင့်ကျွန်တော်တို့ရဲ့အတ္တတာမှာကျွန်တော်တို့ရဲ့ senior တွေကျွန်တော်တို့ရဲ့အထက်မှာထားထားတဲ့ဝိညာဉ်ရေးရာပုံကိုယ်တွေကနေတစ်စင်ဘုရားခင်ကကျွန်တော်တို့ကို correction လုပ်ပေးတယ်။ကျွန်တော်တို့ discipline လုပ်ပေးတယ်။ခေါ်ပြီးဆုံးမပေးတယ်။ကျွန်တော်တို့ကိုလမ်းကြောင်းတည့်ပေးတယ်။ဒါမျိုးကျွန်တော်တို့မှာရှိရမယ်။မရှိလို့မရဘူး။ကျွန်တော်တင်းတော်မှာကျွန်တော်ကလူငယ်တွေကိုခေါ်ပြီးတော့မှဆုံးမတဲ့အခါညီမငယ်တယောက်ကမျက်ရည်တွေပါကြီးကြာပြီးတော့မှวันเนปลันเนี่ยဖြစ်ဖြစ်တဲ့ခါမှာ तू อ่ะมาပြောเลยဆိုဆရာအရင်တော့ဆိုရင်ဘယ်လိုခံယူချက်ရှိလဲဆိုတော့ကိုထမင်းကိုစားပြီးနာတာဆရာဆုံးမဆရာမလို့ကိုရင်းကိုတာအထိဝင်ပြောဆရာမလို့အဲ့လောက်ထိသူတို့อ่ะတွေးတယ်ဒါပေမဲ့ကျွန်တော်တို့သူ့ရဲ့သက်တာမှာပေါ့เนาะကျွန်တော်ရဲ့ဒီဆုံးမခြင်းကိုခံယူလာနိုင်တဲ့အခါမှာအဲ့ဒီအကြောင်းလေးသူอ่ะပြောပြတယ်များသောအားဖြင့်ယုံကြည်သူတွေอ่ะကိုယ့်ရဲ့ဝိညာဉ်ရေးရာကို correction လုပ်ပေးမဲ့သူ discipline ထားပေးမဲ့သူမရှိတဲ့အခါမှာတက်တိုင်းနေစေတယ်လို့ဖြစ်ကျွန်တော် conference တစ်ခုကိုသွားတက်တယ်အဲ့မှာဆရာကြီးကစားသောဘာသာစကားနဲ့ဖခင်နဲ့ချိန်ယူပြီးဆုတောင်းကြဖို့ပြောတဲ့အခါမှာပရိသတ်တွေအားလုံးကဆုတောင်းတော့တစ်ခါအားရပါရဖခင်နဲ့ချိန်ယူကြတယ်အဲ့ကမှာသူက in jesus name ကိုပြောလိုက်တာနဲ့ဆုတောင်းနေတဲ့သူတွေအားလုံးကအာမင်ဆိုရက်သွားတယ်အဲ့ထဲမှာနှစ်ယောက်ကမရက်ဖဲနဲ့ဆက်ပြီးတော့မှဟာသာသောဘာသာစကားကိုပြောပြီးတော့မှကိုယ်ပဲလွှဲလိုက်ဒီဘက်သွားလိုက်နေလို့အဲ့ချိန်မှာအဲ့ဆရာကြီးကပြောလို့ဆို in jesus name လို့ဆက်ပြောတယ်အဲ့တော့တော့ရက်ခိုင်းနေပြီအဲ့မရက်သေးဘူးသူကသွားနေတာအဲ့ဒါနဲ့သူက not တချိန်ပါလို့ဆိုရင်silent ဆိုတော့တန်ကျင်းနဲ့ပေါ်တဲ့ခါမှာညင်သွားတယ်ဟာအဲ့ဖြစ်ဖြစ်ကိုကျွန်တော်ကြည့်ပြီးတော့စိတ်ထဲမှာပေါ့နော်ဘလို့ခံစားလဲဝိညာဉ်အရာလုံနေတာပါပဲဖခင်နဲ့ဆက်သွယ်စကားပြောနေကြတာပါပဲစားသောဘာသာစကားတွေပြောနေကြတာပါပဲဒါပေမဲ့သူတို့ဟာဝိညာဉ်အရာဘလောက်ပဲလုံနေပါစေသူတို့ထက်ကပုဂ္ဂိုလ်ကရက်တော့လို့ပြောရင်ရက်ကိုရက်ရအာမင်မရက်လို့မရရက်တော့မရက်သေးဘူးလားမရက်သေးရင်ထအော်တော့တာပဲအဲ့တော့မြင်တဲ့ခါမှာအော်ဝိညာဉ်ရေးရာလောက်တာတော့ဘာလို့လဲ discipline လို့လေဘာလို့လဲ discipline လို့အဲ့တော့ကျွန်တော်တို့ကအဲ့လိုမျိုး discipline မရှိရင်ကျွန်တော်တို့နဲ့ဖျားနေပဲဆိုပြီးတော့မှဖြစ်ချင်တာတွေဖြစ်သွားနိုင်တယ်အများကြီးကန့်တတ်မရှိเนาะအထိတ်ကုတ်မရှိဖြစ်သွားပြီးဘုံတော်မထင်ရှားတဲ့အရာတွေအများကြီးဖြစ်လာတယ်။ဒါကြောင့်မလို့တချို့တွေဖျားလို့လုပ်တယ်လို့ပြောပြီးတော့မှဘုံတော်မထင်ရှားပဲနဲ့ဏီကုံချုပ်သွားတဲ့သူရှိတယ်။ဘာဖြစ်လို့လဲဆိုရင်သူတို့အပေါ်မှာ discipline ထားမဲ့သူမရှိဘူး။ Okay? Okay. ရှင်းရနော်။အဲ့တော့ကျွန်တော်တို့တွေဖျားသခင်ကဝိညာဉ်ရေးရာဘိုင်းမှာလည်းကျွန်တော်တို့ကို discipline ထားမဲ့သူ correct လုပ်ပေးမဲ့သူရှိလား။ရှိရုပ်ပိုင်းဆိုင်ရာမှာလဲကျွန်တော်တို့ကို discipline ထားမယ် correct လုပ်ပေးမယ်မိပါရရှိတာရှိအဲ့ဒီအရာကိုပြန်ပြီးတော့မှကျွန်တော်တို့တက်တာကိုပြန်လဲတိဆောက်ပြုပြင်ဖို့လိုတယ်ကျွန်တော်တို့ကဘယ်ပုံစံထဲမှာဘယ် format ထဲမှာဘယ် way ကိုသွားနေတာလဲဆိုတာအရင်ကြီးကြီးရယ်ကျွန်တော်တို့ရဲ့သွားနေတဲ့အရာကနော်ရည်ရွယ်ချက်မဲ့ target မရှိဘယံပနာသွားနေတာမျိုးလုံးဝမရှိရဘူးအမစကားမှာတောင်းမှာအကုတ်လူမှာအဝတ်เนาะအဲ့တော့အဲ့စကားရှိတယ်နောက်ပြီးတော့မှာအကုတ်မရှိတဲ့ဂျမ်းဘာဖြစ်လဲဘယံပဒာဝိညာဉ်ရေးကဘယံပဒာဆိုတာရှိလားရှိရှိရယ်ရှိသွားနေတဲ့သူကဘယံပဒာသွားနေတယ်သွားတာပဲအဲ့ဘယံပဒာသမားတွေကဘယ်ပုံမှာသွားလဲဆိုရင် emotion နဲ့သွား discipline နဲ့သွားတာပေါ့အကျွန်တော်က discipline နဲ့သွားရမှာ emotion နဲ့မသွားရအောင်အထက်ကစစ်သားတွေကအထက်ကအမိတ်လာပြီဆိုရင်
ใจใจมาใจใจเปียวๆมาเปียวๆชิชิมาชิชิอเม่งกูบะโลน้าถองยามเลยสุลากูตื่นจาปีตาตรัวไอ้อเม่งไดลงจายา No reason no excuse เออแล้วだจ้ะ generally discipline เนี่ยปัดตัดพี่รอเยชูคริสต์โกโรไดตัดติยาเคราဖြစ်တယ်ဟေဘဲဟောရာစာအုပ်ကြည့်ရအောင်ကန်ဂျီငါငယ်ရှစ်ဟေဘဲရှ်ငါငယ်ရှစ်ဒီလားအကြည့်1 2 3ဘုရားခင်ကြီးသားတော်မှန်တော်လေဆင်းရဲဒုက္ခကိုခံတော်အပြင်ငါတို့ချင်းတို့တောင်းဖို့ရည်တော်မူ၏ဘုရားခင်ကြီးသားတော်မှန်တော်လေဆင်းရဲဒုက္ခကိုခံတော်အပြင်ငါထောင်ချင်းအကျိုးအကြောင်းကိုတင်တော်မူ၏အဲ့မှာတကယ်စိတ်ဝင်စားစရာကောင်းတာကယေရှုဟာခံစားမှုကောင်းလို့နားထောင်တာမဟုတ်ဘူးအခြေအနေကောင်းလို့နားထောင်တာမဟုတ်ဘူးemotional เนี่ยตั้วနေတာမဟုတ်ဘူးသူဟာဆင်းရဲဒုက္ခတွေကိုခံရတယ်ဘုရားသခင်သားတော်မှန်တော်လဲဆင်းရဲဒုက္ခကိုခံတော်အားဖြင့်နားထောင်ခြင်းအကျိုးအကြောင်းကိုဘာလို့လဲသင်ယူတယ်သင်ယူတယ်ဆိုကြတဲ့ကောင်ကသူ့အထက်မှာ discipline ထားတဲ့လူရှိနေတာကိုပြောတာဘယ်သူက discipline ထားလဲဘုရားကထားတယ်ဘုရားထားတဲ့ discipline အောက်မှာဘလောက်ဒုက္ခရောက်ရောက်ဘလောက် emotion ရှိရှိပျော်ပျော်မပျော်ပျော်ဘယ်လိုနားထောင်ရမလဲဆိုတော့သင်ယူရဲ့ရှင်းလားရှင်းတယ်တဆိုရင်ခုနကကျွန်တော်မနေ့တော့ attitude တောင်းပြောခဲ့ attitude လို့ပြောလိုက်လို့ရှိရင်ဖရာခင်လိုချင်တဲ့ attitude attitude ပါလေ discipline ကိုတွားတဲ့အခါမှာ discipline သမားတွေဟာ discipline သမားတွေဟာ emotional ပေါ်မှာ stand လုပ်ဘူးနှုတ်ကပတ်တော်ပေါ်မှာ stand လုပ်အဲ့ဒီတော့ကြောင့်သူတို့ဟာပိုက်ဆံရှိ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 ကျမ်းမာရေးကောင်းကောင်းမကောင်းကောင်းလုံတဲ့လုံထိုက်တဲ့အလုပ်ကိုလုံတဲ့လုံထိုက်တဲ့အချိန်မှာ easy အောင်လုပ်နိုင်ဖို့သူတို့မှာငကိုကလေးကဒီ discipline ကိုထည့်ထားပြီးသားကျွန်တော်ဆရာအကြောင်းကိုကျွန်တော်ပြောပြချင်သူနဲ့ကျွန်တော်ဒီနေ့ကြတော့အိုးမြန်အောင်ဘက်ကိုသင်တန်းတစ်ခုလုပ်ဖို့သွားတယ်မိုးတွင်းဆိုတော့မိုးလေးရွာတယ်လေကွင်းတွေကဟိုဒူးစစ်ကြော်ထိပေါင်ရင်းလောက်ထိဟိုဟာရှုံမြုပ်တယ်အဲ့တော့ကျွန်တော်ကခီးသွားတာပင်ပန်းလာတော့ကျွန်တော်နည်းနည်း fever ဖျားတက်လာဖျားတက်လာတော့ကျွန်တော်ကဖျားတက်တာကိုအကြောင်းပြပြီးတော့နည်းနည်းလေးကိုကိုကိုညှာချင်တာပေါ့မိုးတွေလေထဲမှာဝက်တော်ထဲမှာကျွန်တော်မသွားချင်အဲ့တော့ကျွန်တော်ဆရာပြောဆရာကျွန်တော်နေမကောင်းဘူးကျွန်တော်ဆရာပါပြောတယ်โอ้อีนี่ก็งาอีอะสุนาลีหนีไปบาลาหลุไม่เผาะกูพอแล้วเซฟอยู่ล่ะเซฟก็เซฟตอกไปไล่แค่อะล่ะจนเราเซฟแท้มาเลยหากว่าโกชิ้นมะสาตะพูกว่าเอ๊ะเลยเนาะเสียออกกว่างานี่มันก็หมออูสู่มาเนเนบอปาบิยุนาสกามิตรตาสกาไม่เผาะเยเลเลเทรนดล่ะไม่มีเนี่ยอะชัดๆเซฟใส่ตัวบีเซฟเวบีเซฟตอกบีรอโมเรมาวัดแท้มาไล่ตัวยาပထမတော့ကျွန်တော်အရင်ခံရခဲ့တယ်ကိုချင်းမဆောင်ဘွာလို့ထင်တယ်ငါ့ကိုမတနာဘူးလို့ထင်တယ်ဒါပေမဲ့အခုတော့သိလာတယ်ပါလဲဆိုရင် discipline အလုပ်ခံရdiscipline အလုပ်ခံကျွန်တော်တို့ကသာ discipline ရှိတယ်ကျွန်တော်တို့ဒီ emotional အရာအကြောင်းပြချက်တွေပြီးနေမကောင်းလို့ဘာသာမရှိလို့စင်မပြေသေးလို့ဆိုတာဒီနဲ့ကျွန်တော်တို့ကမလုပ်နိုင်ပါနဲ့ရှောင်လွဲလို့ရနေပါဟုတ်ပြီနော်ရှောင်လွဲလို့ရနေတကယ်တမ်းကျတော့ဘုရားသခင်ကကျွန်တော်တို့ကိုအဲ့ဒီလိုထက်ဒုက္ခဆင်းရဲကိုခံပြီးမှနော်ခံပြီးမှနားထောင်ခြင်းကိုသင်စေချင်တယ်နော်သင်စေချင်ကျွန်တော်တို့လှုပ်ချင်တာတွေကိုပေးမလှုပ်ဖဲနဲ့နားထောင်ခိုင်းနေတယ်Okay. အဲ့တော့ကျွန်တော်သားနဲ့သမီးနဲ့ဆိုရင် Sunday ဆိုတို့အိယာထားသိနှောက်ကြ။အဲ့တော့ကြိုက်ကြိုက်မကြိုက်ကြိုက်ဘုရားကျောင်းသွားမယ်ထ။နော် H Moodu နဲ့လည်းနှိုးလာခဲ့တာပဲ။ကြီးကြလည်းမတက်နိုင်ဘူး။ဘုရားကျောင်းသွားမယ်ထဆိုတော့မှမ
နက်စောစောထနှုတ်ပြင်ဆင်စရာရှိတာပြင်ဆင်ပြီးတော့မှရောက်အောင်သွားတယ်။အိုးအိပ်ပါစေကလေးတွေအိပ်ရပြက်တယ်။ငါတို့နောက်ကျမှသွားမယ်။ဘာဖျားတရားအကျင့်မိရင်လည်းရတာပဲလို့သာထားလိုက်ကလေးတွေရဲ့စိတ်ထဲမှာနောက်ကျလို့ရတယ်ဆိုတဲ့စိတ်ပေါ်သွားတယ်။အဲ့ဒါ discipline ပေါ့။အဲ့ဒါ emotion တတိုင်းနေစတာဖြစ်တယ်။ဟုတ်ပြီနော်။ဒါတော့ကျွန်တော်ကိုနိုင်ပြန်လေစီးနဲ့ကန်းနဲ့နေတတ်တဲ့အကျင့်ရှိတဲ့ခါကျတော့စီးကန်းနဲ့နေရတော့ပို့ပြီးတော့ကိုယ်အတွက် flexible ဖြစ်တယ်နေတာထိုင်တာရှိတယ်ကိုမလုပ်ရမလဲဆိုတာသိနေတယ်ကိုကိုယ်ဝေးကိုကိုနားလဲဒီနိုင်ငံလောက်စီးကန်းရှိတာမြန်မာနိုင်ငံနဲ့တော့တော်တော်ကွာနိုင်ငံကစီးကန်းရှိစီးကန်းနဲ့မှနေတတ်သွားတဲ့ခါကျတော့အရန်နေလို့ကောင်းတယ်မနေတတ်ခင်မှာတော့ကိုယ်ယူကာယဖြစ်တယ်ဘာဖြစ်လို့လဲဆိုတော့အဆင်မပြေနေဘူးanyway ကျွန်တော်တို့ဝိညာဉ်ရေးရာစီကံထဲမှာနေတတ်သွားတဲ့အခါမှာ understood သဘောပေါက်မှုနားလည်မှုရှိသွားပြီးတော့မှကျွန်တော်ရဲ့အတ္တတာဟာဘုရားဘုံတော်ထင်ရှားမှုအကြောင်းအနာကြီးဖြစ်လာတာဖြစ်တယ်ဆိုတော့ပြောချင်တယ်ဒါကြောင့် discipline အတွက် disciples တွေအများကြီးပို့ disciples ဆိုတာကစီကံနဲ့ဝိညာဉ်စီကံတွေကိုနားလည်ပြီးအသက်ရှင်တဲ့သူတွေဖြစ်သွားတာဖြစ်တယ်ဒါကြောင့်မလို့စီကံမရှိပဲအသက်ရှင်နေတဲ့ဘုရားသားတွေအများကြီးပါ။အဲ့ထဲမှာမှစီကံရှိတဲ့သူတွေဖြစ်ဖို့လိုတယ်လို့ကျွန်တော်ကအားပေးခြင်းနဲ့အဲ့တော့ disciple အကြောင်းလေးကိုဆက်ပြီးတော့ကျွန်တော်စဉ်းစားကြည့်အောင်။ disciple ဆိုတာဘာလဲ? disciple ဆိုတာဘာလဲ? တဲ့တော့ဟုတ်တယ်။ဟုတ်တယ်ကျွန်တော်ကဘာမှအင်္ဂလိပ်လိုပြောခင်ဗျားတို့ကဘာမှပြောတယ် disciple ဆိုတာဘယ်လိုမှန်ပါdisciple ဆိုတာရှေ့ကသွားတယ်ခေါင်းဆောင်ကိုနောက်လိုက်တာနောက်လိုက်သူနောက်တစ်ခုကဘာလဲဆိုရင်အတူယူပါသူပါသူနောက်လိုက်သူအတူယူကဲဒါဆိုကြည့်အောင်ဝိညာဉ်ရေးရာမှာစီကံဆိုတာကိုပြောလာရင်တပည့်တော်ဆိုတာကိုချက်ချင်းသိဖို့လိုတယ်သူတို့တွေဟာတစုံတယောက်သောသူနောက်ကိုလိုက်နေတဲ့သူဖြစ်တယ် follower ဖြစ်တယ်ရှေ့ကသွားတဲ့သူမရှိဘဲနဲ့လိုက်လို့ရလားဒါဆိုခင်ဗျားတို့မေးချင်တယ်ခင်ဗျားတို့ရဲ့ရှေ့မှာဝိညာဉ်ရေးရာမှာဥဆောင်နေတဲ့သူရှိတယ်ရှိလားရှိတယ်လိုက်နေသလားမလိုက်လိုက်ရတဲ့လားဟာလားဥဆောင်နေသူရှိရဲ့သားနဲ့သူနောက်ကိုလိုက်တဲ့မရှိဘူးဆိုရင်မလိုက်နိုင်ဘူးဆိုရင်သင်ဟာတပည့်တော်မဟုတ်ဘူးစီကံနဲ့အသက်ရှင်နေသူမဟုတ်ဘူးဘာကြောင့်လဲလို့မေးရင်သင်ကမလိုက်တဲ့ရင်သင်နောက်မှာလည်းနောက်ထပ်လာအောင်မှာနောက်ထပ်လူတွေလာအောင်မှာသင်နောက်ကိုလိုက်မှာမဟုတ်ဘူးဟုတ်လားဒါဆိုဒီခေါင်းဆောင်ကလည်းသူ့ရှေ့မှာလည်းမရှိအောင်မလဲခေါင်းဆောင်ဆောင်ဆောင်ရှေ့အောင်မှာအဲ့တော့တယောက်နောက်တယောက်ဒီလိုလိုက်နေကြတာဖြစ်တယ်လိုက်နေတယ်ဆိုကြဲက forward ရှေ့ကိုသွားနေတာသူကဒီနေရာကိုရောက်လာခဲ့ရင်သူကဒီနေရာမှာမရှိတော့သူကဒီနေရာကိုရောက်လာခဲ့ရင်သူဒီနေရာမှာမရှိတော့ရှေ့ကိုစက်တိုက်သွားနေတဲ့သဘောရှိတယ်အဲ့တော့ဒီရှေ့ကလူကလည်းရှေ့ကနေသွားရင်နောက်ဆုံးမှာသူနောက်ကိုလိုက်နေတာဆိုရင်ခရစ်တော်နောက်ကိုလိုက်နေokay နောက်ဆိုရင်သင်ဟာခရစ်တော်နောက်ကိုလိုက်နေဖို့ရတယ်သင်ရှိကလူရှိမနေလားရှိတယ်ဒီလိုကြော်ပြီးလိုက်လို့ရလားမရဘူးအဲ့လိုကြော်ပြီးတော့လိုက်ဖို့ရတဲ့လူတွေကအဲ့လိုပဲစဉ်းစားတယ်ဘယ်သူ့ကိုမှလူမရှိအဲ့လိုမျိုးသာဆိုရင်တင်းတော့ကလိုက်လာမယ်သူကလည်းတင်းကိုပယ်လိမ့်မယ်ကျော်ဘသဘောပေါက်လားခင်ဗျားကရှေ့ကလူတွေကိုပယ်ခဲ့တယ်ဆိုရင်ခင်ဗျားနောက်ကလူတွေကခင်ဗျားကိုပယ်မှာဒါဆိုရင်တင်းလို့မရဘူးဒါဆိုရင်စီကံထားလို့မရဘူးဒါဆိုဆုံးမလို့မရဘူးအဲ့တော့အလုံးကဘလို့ဖြစ်လာမလဲတက်တိုင်းနေစေတဲ့သူဖြစ်သွားတယ်ဒါဆိုဘုန်းတော်ထင်ရှားလားဒါဆိုရင်ကျွန်တော်တို့ကတစုံတယောက်နောက်ကိုလိုက်ရမယ်ပေါ့လားကျွန်တော်တို့ရှေ့ရသွားတဲ့သူရှိလားရှိတယ်ကျွန်တော်တို့ကသူ့ကိုကြည့်ပြီးလိုက်ရမယ်မဟုတ်လားဟုတ်တယ်ဟုတ်တယ်
နောက်တစ်ချက်ကအတူယူပါသူတို့ဘာလုပ်လဲကျွန်တော်တို့ကြည့်ပြီးတော့သူတို့ရဲ့လှုပ်ဆောင်မှုတွေကိုကျွန်တော်တို့အသက်တာထဲမှာအတူယူဖို့လိုတယ်အဲ့လိုပြောတဲ့အခါမှာကျွန်တော်တို့ကပုံသူကူးချတယ်လို့ဆိုလိုတာမဟုတ်တော့လဲ copyright copy ယူတယ်လို့ဆိုလိုတာဟုတ်ပေမဲ့လည်းကျွန်တော်တို့ကသူတို့စီကနေပြီးတော့မှယူသိယူထိုက်တဲ့အတူယူရမယ့်လက္ခဏာတွေကိုတော့ကျွန်တော်တို့ကယူပြီးတော့ကိုယ့်အသက်တာထဲမှာလက်တွေ့ကျင့်သုံးဖို့လုပ်တယ်။တချို့တွေကဟာ तू ကလေ तू နဲ့တူတယ်နော်လို့ပြောရင် तू ကနည်းနည်းရှက်ချင် तू က तू နဲ့တူတယ်လို့ပြောရင် तू ကရှက်ချင်တယ်။တကယ်တမ်းကျတော့တူတာကတူတာပဲ။အပြစ်လို့တူတာလေအတူယူပြီးတော့သူ့နောက်လိုက်နေတာလို့လေတူတာမှားလားမမှားဘူးတူတာမမှားဘူးနောက်ဆုံးဘယ်သူနဲ့တူသွားမှာလဲခွဲခွဲတာဟုတ်တယ်တူဖို့တူရမယ်ကိုရှိမှရှိတဲ့သူတွေကခရစ်တော်ရဲ့ဤတိုင်းသက်မရှင်ဘူးဆိုရင်တော့ခင်ဗျားလိုက်เสียမှာလို့ဒါပေမဲ့ခရစ်တော် need to အသက်ရှင်နေတဲ့သူဆိုတော့သူတို့နောက်ကိုလိုက်ပါသူတို့စီမှာအတူယူသူတို့စီကနေကျွန်တော်တို့ရဲ့အသက်တာအတွက် discipline ရယူပါ correction အလုပ်ခံပါအဲ့ဒီခါကျမှကျွန်တော်ရဲ့အသက်တာမှာဘယ် format ထဲမှာသွားပြီးတော့မှဘယ် direction လဲဆိုတော့ပေါ်လွင်လာမှာဖြစ်တယ်လမ်းကြောင်းအများကြီးမရှိဘူးခရစ်တော်ရဲ့လမ်းကြောင်းတစ်ခုထဲမှာတယောက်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 နောက်ကိုလိုက်သွားကြတာဖြစ်တယ် okay အဲ့တော့တယောက်နောက်တယောက်လိုက်သွားတဲ့ခါမှာခရစ်တော်ရဲ့တုံ့ပြန်မှုတွေကိုသူတို့ကရယူသူတို့ကနေသူတို့လက်ဆင့်ကမ်းသူတို့လက်ဆင့်ကမ်းသူတို့လက်ဆင့်ကမ်းလာတဲ့အခါမှာသူတို့ကနေအစင်စင်ဝိညာဉ်ရေးရာမှာ hand over လုပ်သွားနိုင်တာဖြစ်တယ် discipline ကကျွန်တော်ရဲ့ဝိညာဉ်ရေးရာကိုဆက်လက်ပြီးတော့မှလက်ဆင့်ကမ်းနိုင်ဖို့ရအတွက်အကောင်းဆုံးနည်းလမ်းဖြစ်တယ်ဒါကြောင့်ကျွန်တော်ပြောချင်တယ်ကျွန်တော်တွေကိုယ်တိုင်တည်တည်ချာချာစီကမ်းကြနဲ့ဝိညာဉ်ရေးရာမှာ light show အသက်ရှင်ပါလို့ကျွန်တော်ကအကြံပြုချင်တယ်โอเคสรุปอีเดลาหลูမျိုးတွေဟာเบบี้อ่ะဖြစ်တော့อ่ะอีเดลาหลูမျိုးတွေอ่ะဘယ်နောက်ကိုလိုက်ရမှာမသိเนาะဘယ်အရာကသူတို့အတွက်စစ်မှန်တဲ့အရာလဲမသိဘူးလို့ဖြစ်နေတာလေအဲ့တော့ကျွန်တော်မိတ်ဆက်ချင်းတစ်ခုလုပ်ချင်တယ်အဲ့ဒါပါဆိုနောက်နှစ်ထဲမှာကျွန်တော်ဒီ third မှာပေါ့เนาะ school of disciple ကျွန်တော်ဖွင့်တဲ့အကြောင်း school of disciple အကြောင်းကိုစဖို့ရံပေးအခုကျွန်တော်တိုင်ပင်ထားတယ်အဲ့ဒါလေးကိုကျွန်တော်စဖြစ်မယ်လို့ကျွန်တော်ယုံကြည်တယ်အဲ့တော့ဒီမှာရှိတဲ့သူတွေလည်းဖျားခင်ပြင်ဆင်ပေးရင်ကျွန်တော်တို့ရဲ့အသက်တာမှာဝိညာဉ်ရေးရတဲ့ပတ်သက်တဲ့တိကျတေးချတဲ့ပုံစံအသက်ရှင်မှုပုံစံဖြစ်ဖို့ရန်အတွက်ကျွန်တော်တို့ကိုယ်တိုင် disciples တယောက်အနေနဲ့ပြင်ဆင်ကြရအောင်လို့ကျွန်တော်ကအကြံပေးချင်ပါတယ်အာမင်အာမင်အဲဒါကြောင့်မလို့ discipline လို့လားလို့ပဲကျွန်တော်တို့ကို correction လုပ်ပေးမဲ့သူလို့လားလို့ပဲကျွန်တော်တို့ကိုကျွန်တော်တို့ကနောက်လိုက်ရမယ့်သူလို့လားလို့ပဲကျွန်တော်တို့အတူယူရမယ့်သူရှိဖို့လို့လားလို့ပဲတို့အပ်တယ်အဲ့ဒါမှကျွန်တော်ရဲ့အသက်တာမှာတနေ့တက်တနေ့ပို့ပြီးတော့တရားပုံတော်ထင်ရှားတဲ့အသက်တာဖြစ်မယ်ဆိုတာကိုပြောချင်တယ်အဲ့ဒီရလား okay လား okay ဒါဆိုရင်ကျွန်တော်နောက်တစ်ချက်ကိုဆက်သွားမယ်အဲ့ဒါကဘာလို့ဆိုရင် wisdom ဒါကချို့ရေးပေးလို့ရလို့ရှင်ရေးပေးပါရဲ့ရေးပေးမယ်နော် okay တည်တည်လေးရမှာကြီးရရတယ် wisdom okay ကျွန်တော်တို့ရဲ့အသက်တာမှာဖျားခင်ကျွန်တော်တို့ပုံမှာမိကြပြီးသ
ရစ်ကောင်မှာမီးလောင်ပြီးတော့လူပြိသက်တွေအားလုံးဟာဘုရားခင်ကိုပြတ်ဝတ်ပါနေကြောင်းကျွန်တော်တို့ရစ်ပလင်ကိုကျွန်တော်တိဆောက်နေကြတာဟောပြင်ဆင်နေကြတာကျွန်တော်တို့ character တွေပြင်ရမယ်ကျွန်တော်တို့ရဲ့ relationship တွေပြင်ရမယ်ကျွန်တော်တို့ရဲ့ attitude တွေပြင်ရမယ်ကျွန်တော်တို့ discipline ကျွန်တော်ပြင်ရမယ်ဒါလက်တွေ့လုပ်စရာတွေကြီးပဲเนาะ knowledge ပြင်နေတာပေါ့ဟုတ်လက်တွေ့လုပ်ရမယ့်ဟာတွေကြီးပဲကျွန်တော်တို့ဘသူကိုနားထောင်ပြီးဘသူနောက်ကိုလိုက်နေတယ်ဘသူကိုအတူယူနေတယ်ဘသူဟာဖျားခင်နဲ့သွားလာတာလေအဲ့ဒါကိုကျွန်တော်တို့ကဝန်ခံပြီးသွားဖို့လိုနေတာအဲ့တော့ဖျားခင်နဲ့ငါနဲ့ပဲဆိုတာမျိုးတွေကိုလည်းပေးမှထားလိုက်အောင်เนาะအဲနောက်တစ်ခုကကျွန်တော်တို့ဒီမှာအဲ wisdom ပညာဖျားခင်ပေးတဲ့ပညာကျွန်တော်တို့မှာလိုအပ်တယ်လူတယောက်ဟာသူဘယ်လောက်ထိသူအုံနောက်မှာဘလောက်ထိသိလဲဘလောက်ထိပညာရှိလဲ wisdom ရှိတယ်လေပေါ်မှာမူတည်ပြီးတော့မှသူ့ရဲ့ဆုံးဖြတ်ချက်တွေက effect ဖြစ်တယ်ဟုတ်ပြီနော်အဲ့တော့ medical သိပ္ပံ sorry စေပညာရက်ကိုမသိတဲ့လူတယောက်ကိုစေပညာနဲ့ပတ်သက်ပြီးစဉ်းစားခိုင်းလို့မရဘူးတစ်ပင်နေနဲ့ပတ်သက်တဲ့အကြောင်းကိုမသိတဲ့သူကိုတစ်ပင်အကြောင်းစဉ်းစားခိုင်းလို့မရဘူး။သူပါတိထားလဲဆိုတဲ့အပေါ်မှာမူတည်ပြီးသူ့ရဲ့စဉ်းစားနိုင်မှုအတိုင်းကလည်းကျင်ပြလာတာဖြစ်တယ်။ဟုတ်ပြီနော်။ဒါကျမ်းစာလေးတစ်ပိုဒ်ဖတ်ရအောင်။ခေါ်ရှိဟောရှိ6အငယ် sorry ဟောရှိ5အငယ်6ဟောရှိ5အငယ်6ဟောရှိ5မဟုတ်46ပြောတာ sorry ဟောရှိ46 1 2 3ငါတို့ရုပ်ရှင်ပညာနဲ့တော့ဆောင်ဆုံးဆုံးကြာဤသင်ဒီပညာကိုပဲတော့ဆောင်မာနိပရိတ်ကိုမြောက်စီချင်မှာသင်ကိုမှာပင်ပြီးသိကြတဲ့တရားကိုသင်မလို့တော့ဆောင်သိတာမျိုးကိုမှာမေးလို့ငါလူတို့ဒီပညာနဲ့တော့ကြောင့်ဆုံးရှုံးခြင်းတို့ရောက်ကြရည်ရောက်ရကြပြီငါရဲ့ပညာကိုပယ်တော့ကြောင့်ရစ်ပြောဟိတ်ဖြစ်ကိုမရောက်နိုင်တာဖျားသခင်သုံးခြင်းလေဒါပေမဲ့ဘာဖြစ်နေလဲပညာမဲရစ်ပြောဟိတ်အဆင့်ကိုမရောက်နိုင်ဖျားသုံးလို့မရနိုင်ပညာနဲ့တော့ကြောင့်ဖြစ်တယ်အဲ့တော့ဗမာစကားမှာမရှိတာထက်မသိတာထက်ဆိုတဲ့စကားရှိအဲ့တော့မရှိတာထက်မသိတာခက်ဆိုတဲ့အတွက်ကြောင့်မသိတဲ့လူတယောက်ကိုရှင်းပြရတာအခက်ဆုံးပဲ။ဟော။နားမလည်တဲ့လူတယောက်ကိုချပြရတာအခက်ဆုံးပဲ။တစ်ခါတလေမှာလူတွေကသဘောမပေါက်နိုင်။သဘောမပေါက်နိုင်ဘူးဆိုတာဘာကြောင့်လဲဆိုရင်သူတို့အထဲမှာမရှိနေလို့ဖြစ်တယ်။သူတို့တည်တာနဲ့သူတို့ကတ်ညင်းနေတာတစ်ခါတလေ။သူတို့တည်တာနဲ့သူတို့ကတ်ညင်းနေတာ။ကဘာကြီးကတော့လုံးပါတယ်ဆိုတာပျားတယ်လို့ပြောတဲ့သူကရှိတယ်။မဟုတ်ဘူးသူတို့တိထားတဲ့အတိုင်းပြားတာပဲလုံးတာကိုလုံးဝလက်မခံဘူးအဲ့လိုမျိုးတကယ်လို့ကျွန်တော်တို့ဒီရဲ့အတ္တမှာဘုရားသခင်ဖွင့်ပြခြင်းနဲ့ဘုရားသခင်ကတုံးခြင်းနဲ့တည်ဆို့ပြီးမဲ့ကျွန်တော်တို့ရဲ့အတ္တတရားထဲမှာလုံလောက်စွာပညာမရှိတဲ့အခါမှာဘုရားသခင်နဲ့ကိုနေတော်မှာဖြစ်ရတယ်ရံဖြစ်ရတယ်ဟောအငင်းပွားရတယ်ဟုတ်ရောဟုတ်ရဲ့လားကိုတော့မယုံနိုင်ဘူးလက်မခံနိုင်ဘူးနာမလည်နိုင်ကိုတော်လုတ်တဲ့အရာတွေကိုမြင်လောက်အောင်ဉာဏ်ကရှိအဲ့လိုမျိုးဖြစ်တာဘုရားသခင်ပေးတဲ့ပညာကျွန်တော်တို့အရင်အရေးကြီးတယ်ဒါကြောင့်မှန်သောပညာမရှိတဲ့အခါငါလူတွေကဆုံးရှုံးတယ်နောက်ကျမ်းပိုက်ကြီးရောမဩဝါဒစာဖတ်ရအောင်ယောမတစေအငယ်နှစ်ယောမတစေအငယ်နှစ် 1 2 3သူတို့ဒီမှာတော့ပညာမရှိတော့လေဘုရားခင်နဲ့ဆိတ်အားချည်ဒီသူတို့ဘုရားမှာတည်ပါကြည့်ကြည့်
မန်သောပညာတော့မရှိဘူးဘာဒါပေမဲ့ဘာဖြစ်တယ်ပြောတယ်စိတ်အားကြီးအလုပ်ဖြစ်လားဖြစ်လို့ဖြစ်လားဖြစ်ဖြစ်ဟုတ်ကြဒီတော့လည်းဒီတော့လည်းဘာလို့ပြောရမလဲချိန်ပွားမလားဘာလို့လဲ correct လို့ပါဘုရားသခင်ဘက်မှာတော့စိတ်အားကြီးတယ်ဒါပေမဲ့မှန်သောပညာရှိတယ်အဲ့လိုလူမျိုးတွေရတယ်အငယ်တုံးမှာထိုသူတို့သည်ဘုရားသခင်ဤဖြောင့်မတ်ခြင်းတရားကိုမသိဘဲကိုဖြောင့်မတ်ခြင်းကိုတည်စေခြင်းကရှာကြံသောကြောင့်ဘုရားသခင်ဖြောင့်မတ်ခြင်းတရားကိုဝန်ခံကြဘုရားပေးတဲ့ဖြောင့်မတ်ခြင်းကိုဝန်ခံနိုင်တာဘာကြောင့်လဲလို့မေးမှန်သောပြညာရှိတယ်အဲ့တော့သူတို့ကစိတ်အားကြီးတယ်ဆိုရင်တောင်းသူတို့ဖြောင့်မတ်ခြင်းကိုသူတို့ရှာတာဖြစ်တယ်ဘုရားပေးတဲ့ဖြောင့်မတ်ခြင်းယေရှုတော်အားဖြင့်ယေရှုခရစ်တော်အားဖြင့်ရတဲ့ဖြောင့်မတ်ခြင်းကိုဝန်ခံလို့နည်းနည်းလေးစဉ်းစားကြည့်အောင်ဒီချက်ပို့ပြီးတော့ဒီဖြစ်တဲ့ဒီလေးဒါဆိုရင်မှန်သောပညာကပါပဲမှန်သောပညာကြောင့်ဘယ်လိုတော့လေပညာမှာငါလူတို့ဟာတဲ့မှန်သောပညာမရှိပေမဲ့စိတ်အားကြီးရဲ့စိတ်အားကြီးတော့စိတ်အားကြီးမှုနဲ့အသက်ရှင်နေကြတယ်ကိုဖြောင့်မတ်ခြင်းကိုရှာလေတဲ့ဘုရားပေးတဲ့ဘုရားပေးတဲ့ပညာရတဲ့သူကတော့ဘုရားပေးတဲ့ဖြောင့်မတ်ခြင်းကိုရှာလေတဲ့ဟုတ်ပြီနော်အဲ့ဒီမှာကျွန်တော်တို့ကပြဿနာကဘာလဲဆိုရင်လူတွေကကိုဖြောင့်မတ်ခြင်းနဲ့အသက်ရှင်တာရယ်ဘုရားပေးတဲ့ဖြောင့်မတ်ခြင်းနဲ့အသက်ရှင်တာရယ်ဘေးပေါ်မှာကြွားချားလာလဲဆိုရင်ဖျားပြီးတဲ့ wisdom နဲ့ကိုယ့်အကူရယူတဲ့ပညာနဲ့ကြွားချားလာဟုတ်ပြီနော်အဲ့တော့စဉ်းစားကြည့်လူတွေကအများသောအားဖြင့်ငါတိငါတက်တိတ်လို့တာဟုတ်လားဟုတ်ကဲ့ငါတိငါတက်လို့တယ်အေးငါလုံးကြီးဖြစ်တာပဲဆိုတာလည်းရှိသေးတယ်လူကစူးစမ်းရင်ဖျားတော်ဖြစ်သေးတာဆိုတဲ့အကြောင်းစာလည်းရှိသေးတယ်ဆိုတဲ့အခါကျတော့သူတို့ရဲ့ပညာကသူတို့သိတဲ့ပညာကသူတို့လွတ်လွတ်ရတဲ့ဖြောင့်မတ်ခြင်းကိုပဲပို့ပြီးခိုင်မာစေတယ်သူတို့ရဲ့ပညာသူတို့သိတဲ့ပညာကသူတို့လုံနိုင်တာကိုအတည်ပြုတယ်ဖျားပေးတဲ့ပညာကဖျားလုတ်ပေးတာကိုအတည်ပြုတယ်ရှင်းလားမင်းဖျားလုတ်ပေးတာကိုအတည်ပြုနိုင်ဖို့ဘာပညာလို့လဲဖျားပညာအဲလူလောက်တာကိုအတည်ပြုဖို့ကြောင့်ဘာပညာလဲလူပညာ confirmation ကမတူတော့အဲ့တော့လူတွေကဖျားပေးတဲ့ပညာလို့ပြောလိုက်ရင်ရှုပ်ထွေးနေတာပါလဲဆိုရင်ရှုပ်ထွေးနေတာပါလဲဆိုရင်ဖျားပေးတဲ့ဖြောင့်မတ်ခြင်းလားကိုလုပ်တဲ့ဖြောင့်မတ်ခြင်းလားကိုမခွဲတတ်တာအားလုံးမှာအုံနောက်ရှိတယ်မှန်ရင်တောင်နှုတ်ကပတ်တော်ကိုတိထားတယ်ဆိုရင်တောင်ဖျားပေးတဲ့ဖြောင့်မတ်ခြင်းနဲ့အသက်ရှင်ခြင်းကိုနားလည်မှဒါကိုဖျားပေးတဲ့ wisdom လို့ခေါ်တာကိုဖြောင့်မတ်ခြင်းကိုအတည်ပြုနေတဲ့ရေကာလပတ်လို့ဖျားပေးတဲ့ wisdom လို့မခေါ်ဘူးရှင်ဘောလူပဲကြည့်ရှင်ဘောလူကတဲ့ဘလောက်တောင်တော်လဲဆိုရင်သူ့ခေသူ့အခါနဲ့ဒေါက်တာပွဲပေးမယ်ဆိုရင်တော့၄၅၆ခုတော့ပေးလို့ရတယ်သူကဖာရီရှဲမျိုးရိုးဖြစ်တယ်ဖြောင့်မတ်ခြင်းကိုမေးရင်တရားကိုကြင့်ပြီးဖြောင့်မတ်တဲ့သူဖြစ်တယ်။ဖျားဘက်မှာလည်းစိတ်အားကြီးတဲ့သူဖြစ်တယ်။ဒါပေမဲ့ပေါ်လူဟာစိတ်အားကြီးမှုနဲ့အသက်ရှင်တာသူသိထားတဲ့အရာကသူ့ရဲ့ဖြောင့်မတ်ခြင်းကိုပဲတည်စေတာ။သူဘလောက်တတ်တယ်ဆိုတာပဲတည်စေတာ။သူဘလောက်သိတယ်လဲဆိုတာပဲတည်စေတာ။သူဘလောက်နားလည်လဲဆိုတာပဲတည်စေတာ။ကိုယ့်ရဲ့ဖြောင့်မတ်ခြင်းကိုတည်စေတဲ့အခါကျတော့ကိုယ်ပဲဖြစ်နေတာ self center ဖြစ်နေတာ self center ဖြစ်တော့ခရစ်တော်လုပ်ပြီးတဲ့အရာကိုလက်မခံနိုင်ဘူးအဲ့တော့သူကခရစ်တော်လုပ်တဲ့အရာမှန်တယ်ရအောင်စန့်ကျင်ဒါပေမဲ့သူ့ရဲ့ပညာကဖျားစီကလာတဲ့ပညာပေါ့ဒါပေမဲ့ तू တတ်နေတာအားလုံးဟာစံစာပဲ तू စံစာတတ်လားတတ်တယ် तू စံစာတတ်နေတာပဲဖာရီရှဲပဲတ
တရားအဖြစ်ပြောရင် तू อ่ะကြမ်းတက်เสียတယောက်ဖြောင့်မတ်တဲ့ तू တယောက်ပဲဒါပေမဲ့ကိုဖြောင့်မတ်ခြင်းကိုရှာတဲ့အတွက်ဆိုမှန်သောပညာမရှိတဲ့အခါမှာဖယားလုတ်ပေးသမျှအရာအလုံးမယုံနိုင်ဘူး against it အဲ့တော့ဓမ္မတန်မြို့သွားတဲ့လမ်းမှာကောင်းကင်ကအလင်းကျလာတဲ့အခါကိုလိုကဘသူလဲယေရှုကမင်းညင်းစေတဲ့ယေရှုပဲလို့ပြောအဲ့ခါမှာပေါ်လူဟာကိုဖြောင့်မတ်ခြင်းကိုမကိုးစားတော့ပဲကိုဖြောင့်မတ်ခြင်းနဲ့ဆိုင်တဲ့အရာကိုမစင်ခဲ့သို့မှတ်ပြီးမှဖျားပေးတဲ့ဖြောင့်မတ်ခြင်းကိုရသွားတဲ့အခါမှာခုနသူတိခဲ့တဲ့သူနားလေခဲ့ပါလေဆိုတာနဲ့မဆိုင်တော့တဲ့ wisdom ကိုသူရပါတယ်အော်ဟုတ်စရာတော့ရှင်ဘောလူကသူတရားဟောတဲ့အခါမှာမပြောလဲဆိုလိမ့်မယ်ဘာကလူပညာနဲ့ဟောတာမဟုတ်ဘူးတချို့တွေကလူပညာနဲ့ဟောတာငါကတန်ရှင်တော်ဝိညာဉ်တော်ဖွင့်ပြတဲ့အရာနဲ့ဟောတာဖြစ်တယ်လေ။ပိုင်းခြားတယ်လား။တူပညာနဲ့ဟောတာနဲ့ဝိညာဉ်တော်ဖွင့်ပြတာပိုင်းခြားတယ်လား။ဘယ်လိုမျိုးกว่า။ကဲကြိုပြောကြည့်ဘယ်လိုกว่า။လူပညာနဲ့ဟောတာနဲ့ဝိညာဉ်တော်ဖွင့်ပြတာနဲ့ဘာกว่า။ရပါမှာပေါ့ဘယ်လိုမျိုးဖြစ်လဲလူပညာနဲ့ဟောတာလဲဝိညာဉ်တော်ဖွင့်ပြတာလဲဘာပေါ့ကျွန်တော်တို့တရားတွေအများကြီးနားထောင်ဖို့မှာခဏခဏအသင်ခံဖို့မှာဘာกว่าလဲအဲ့ဒါတိလားအဲ့ဒါတိလားတိတဲ့သူလည်းမျိုးတော့တိတယ်တိတယ်ဆိုရင်တော့လည်းမျိုးထောင်ဖို့ရကိုယ်တက်တာဘယ်လိုဖြစ်ဝိညာဉ်တော်ဖွင့်ပြโอเคစဝိဆိုပါပဲနော်ဟုတ်လားကျွန်တော်ပြောမယ်လားဟောတခါတော့ခရုစိတ်တစ်ခုပါအစိုးတော်အမျိုးသမီးတယောက်ကဆာလံ23တစ်ချင်သူဆိုတယ်ဆိုရဲခါမှာဆာလံ23ကိုဆိုတာငါတို့တွေကဖယားပေးပြီဆိုပြီးတော့တာလည်းရန်ကောင်းခါရပရိသတ်တရားလည်းသူ့တန်ထဲမှာမျိုးသူတချင်လေပြီးတော့လက်ခုပ်ပြီးတီးပြီးတော့ဘောပါပေးကြတယ်။အဲ့ဒီအဖိုးကြီးကြောင့်လာရောက်လာတက်လာပြီးတော့ငါလည်းတချင်ဆိုချင်တယ်။တခါလေ तू ကစာလံ23ကိုပဲဆိုတာနော်။ तू ဆိုပြီးတဲ့အခါမှာလူတွေကမျက်ရည်နဲ့မျက်ခွန်းနဲ့ဒူးထောက်ပြီးဖျားရှိကိုတိုးဝင်ကြတယ်။အဲ့ဒါကွာတာပေါ့။ဟုတ်လားဟုတ်လား။ဟုတ်တယ်။မြင်လား။မြင်တယ်เกจิบ้าเมียนน่ะแหละเออเหรอฮะเออล่ะเว้ยบ้าเมียนน่ะแหละนะลงตาอารมณ์นะลงตาทีว่าตกทีตาอยู่นี่เนาะเนี่ยบ้ากว่าเลยสวยลูกอ่ะโกหล่นไหนเนี่ยโกผ่องมัดชิ้นเนี่ยโกพอปะได้คามาลูกเนี่ยโอบาไปจริงขันอ่ะก็เลยเชื่อเว้ยအဲ့လိုမျိုးပြောခိုင်းတာ။ဖယားရဲ့ဖြောင့်မတ်ခြင်းနဲ့ဖယားပြည့်တဲ့ wisdom နဲ့ဖယားဖြောင့်မတ်ခြင်းနဲ့ပေါ်ပြတဲ့အခါမှာလူတွေရဲ့အသက်တာပြောင်းနေတယ်။အာမင်။အာမင်။အဲ့တော့ဒီဘက်မှာကတော့ချီးမွမ်းခြင်းခံရတယ်။ဟုတ်လူတွေချီးမွမ်းတယ်။ဒီဘက်မှာကတော့ပြောင်းလဲကုန်ကြတယ်။အင်း။ Okay? Okay. ဒါကြောင့်ရှင်ဘောလူကပထမမှာလူတွေရဲ့အားပေးမှုနဲ့လူတွေရဲ့ချီးရောက်ခြင်းကိုခံရခဲ့တာဖြစ်တယ်။น่ะตูเจ้าเล้นล่ะไอ้คาซ่าတော့ตู้ก็บดุมาอาเปจีนยောက်เมดูสิไล่พาน่ะดิถั่วปี้ยาเลยดิแล้วเนี่ยตูติดเนี่ยกะตูดิก้องเงินก็ลาတော့ปัญญาเนี่ยลูกฤดูเจ้าเล้นสิได้ตะยาวพอล่ะเออล่ะกว่าแล้วจังตะชู่นกบัดตอนี่ลาถองในคาชีม้วนขันยาลอกเอาต่อจ้าได้ต่อล้นโลเนาะต่อล้นโลโกไม่ติดาฤดูเรามาเปียวปะไหนล้นโลတော်လိုက်တာနော်ဒီဆရာကဆိုပြောမှာအားပေးကြတယ်အဲ့လိုမျိုးတရားဟောချက်ပြီးရှိတယ်တချို့တွေကချို့တရားဟောချက်တရားတော့အဲ့လိုမဟုတ်ဘူးဗျစိတ်ဝိညာဉ်ထဲမှာလုံးဝ changes ဖြစ်ပြီးကြောင်းလဲသွားစေတာယုတ်တဲ့ကြည့်ရင်ဒီတရားဟာဒီတရားပါပဲဒီနှုတ်ကပတ်တော်ဟာဒီနှုတ်ကပတ်တော်ပဲမှန်သောပညာနဲ့ဟောတာဖျားပေးတဲ့ပညာနဲ့ဟောတာမှန်သောပညာနဲ့
အမိပြုပြီးတော့ဝိညာဉ်တော်ဖွင့်ပြတာ ਨੇ ကို့ဖြောင့်မတ်ခြင်းကိုအမိပြုပြီးတော့ပါအသက်ရှင်တာလုံးဝကွဲပြားချတာဖြစ်တယ် Okay Okay အဲ့ဒါကြောင့်မလို့ကျွန်တော်တို့ကတခါတလေပါနော်ငါလေး high flow ကြီးတွေနဲ့ငါပြောထဲလိုက်ဘယ်သူမှမလိုက်နိုင်တဲ့စကားလုံးနေနဲ့လူထင်ကြီးအောင်အဲ့လိုပြောတဲ့အခါမှာလူတွေရောအထင်ကြီးသွားပါတယ်ဒါပေမဲ့ကြိုးရှိမှာဟာငါဒီအခြေခံကြတဲ့တိတိလေးတွေကိုပြောရင်တော့လူတွေကငါ့ကိုထင်ကြီးမှာမဟုတ်ဘူးဆိုပြီးတော့တိတိလေးတွေကိုမပြောချင်ပဲနဲ့အလုံးကြီးတွေပြောလို့လူတွေမပြောင်းလဲတာလည်းစားတိတိလေးတွေပြောပြီးတော့မှလူတိုင်းနားလည်နိုင်တဲ့စကားတွေပြောပြီးလူတွေနှလုံးသားကို change ဖြစ်စေပါကပို့ပြီးတော့ wise ဖြစ်စေတာဖြစ်တယ်အာမင်တော့တခါတလေမှာကျွန်တော်တို့ကလူကြီးကြီးကျယ်ကျယ်နေတဲ့လူတွေကိုမမီနိုင်မကန်းနိုင် high flow ကြီးတွေပြောတော့လူတွေကအထင်ကြီးကြီးပြီးတော့မှအဟုတ်ကြီးထင်ထင်တကယ်တကယ်တမ်းကျတော့ဘာမှလည်းမပြောင်းဘူးယေရှုမြင့်ကိုချစ်တယ်ဆိုတဲ့စကားနဲ့လူတွေပြောင်းလဲနိုင်တယ်တခါမလေးရှားမှာမွတ်စလင်ကြီးငယ်လေးတယောက်ပြောင်းလဲသွားတာသူ့မိကြီးမင်းဘယ်လိုလုပ်ပြောင်းလဲသွားလဲကျွန်တော်တင်လို့ပြောင်းလဲတာလည်းမဟုတ်ဘူးအခြားဆရာတွေအတင်ကောင်းတဲ့ဆရာတွေပြောင်းလဲတင်ပေးလို့ပြောင်းလဲတာစကားလေးတစ်ခုနဲ့ယေရှုကမင်းအတွက်ပဲမင်းအတွက်လောကကိုကြွလာတာဆိုရင်စကားလေးတစ်ခုနဲ့သူကပြောင်းနေသွားတယ်။အာမင်။မင်းအတွက်ပဲယေရှုလောကကိုကြွလာတော့ဆိုရင်စကားဘာပြောင်းလဲစရာရှိလို့လဲ။ဒီစကားလေးတစ်ခုကသူ့နှလုံးသားကိုတို့ထိတာ။ဒါကဘာပညာပါလို့လဲ။ဒါကဘာများစားတဲ့စကားမို့လို့လဲ။ဘယ်ပရိုဖက်ဆာကြီးကတီထွင်တာလို့လဲ။ဘယ်ပရိုဖက်ဆာဒေါက်တာတွေမှတီထွင်တာလား။ယေရှုမင်းအတွက်လောကကိုလာတယ်ဆိုရင်စကားလေးယူယူလေးကတောင်းနေတယ်ဒီမဲ့ဒါကြောင့်မလို့ချစ်တော်ညီကိုမောင်းလို့ပါကျွန်တော်တို့ရဲ့အသက်တာမှာ wisdom လို့တဲ့ဖျားပေးတဲ့ပညာကကျွန်တော်တို့အတွက်အရေးကြီးတယ်အဲ့ဒီပညာကလူတွေကပေးနိုင်တဲ့အရာမျိုးမဟုတ်ဘူးဖျားသခင်ကသာပေးတဲ့အရာဖြစ်တယ်အာမင် Okay ဆောလံ30နှစ်အနေနဲ့ရှိကိုပြောရအောင်ဒီလား 1 2 3တင်းကိုပါတော်ပြီတင်းတော်ရပြီလားကိုကတ်တင်းကိုကြည့်ရှုရှုရှုညာပညာနဲ့တော့မြင်လာခဲ့တော့မဖြစ်နိုင်ဘူး။ဘုရားခင်ကကျွန်တော်တို့ကိုတွန်းတင်မယ်၊ပြညွန်မယ်၊ကြည့်ရှုပြုစုမယ်။ဉာဏ်ပညာမမဲ့စေနဲ့။ဉာဏ်ပညာမဲ့တဲ့မြင်လာခဲ့တော့မဖြစ်နိုင်ဘူး။မြင်းနဲ့လားတဲ့အကြောင်းတွေ့ရတယ်။မြင်းကတိတ်ညံတယ်၊လားကတိတ်နေတယ်။တိတ်နေတာနဲ့တိတ်ညံတာနဲ့မဖြစ်သင့်ဘူး။ဘုရားခင်ကကျွန်တော်တို့တင်ပေးတယ်။ညင်းလိုမျိုးလဲမနေရနဲ့။ဘုရားခင်ကမုန်းနေတယ်ပါလေ။လူဤပြင်မြန်ခြင်းညင်းရဲ့ခွန်အားကိုဘုရားခင်ဆက်စုံလို့ရှာတယ်။သိပြီလား။ဘာတွေသိကြည့်။ဘုရားရှိခိုးရောက်တာလေ။ဘုရားခင်ကဟိုးဆိုဆွဲထားရတယ်။ကျွန်တော်ဆရာပြောတယ်။ရန်တယ်ဝင်းမင်းကသိပ်မြန်လေ။နော်။မြင်းကောင်းပြက်28ပါးမင်းမဲ့အားလဲစရာမြင်းကောင်းပြက်နဲ့ဆက်ကွာ။ဩစစ်ထဲမှာသွားတဲ့မြင်းနေရအပြေးအယံ့မြန်တယ်။စစ်တိုက်လို့သူများကလေဘင်းဖြတ်လိုက်လို့ခေါင်းပြက်နေတာတော့28မိုင်လောက်ပြေးနေတယ်။အဲ့ဒါမင်းမယ်ဆိုတော့ခေါင်းမရှိတာတော့28မိုင်လောက်ပြေးနိုင်တယ်။မြင်းလိုတော့မဖြစ်ချင်ပါဘူး။ကျွန်တော်တို့လည်းတစ်ခါတလေပြေးတယ်ပြေးတယ်။ခီးကြီးတော့တော်တော်ပေါက်သွားတယ်။ဘာမပေါဘူးလေ။ခေါင်းမပေါက်။ပြေးနေတာကောင်းမပါပဲနဲ့ပြင်းအာမြင်းကောင်းပြည့်28မိုင်ပါနော်အဲ့ဒါလေးကိုကျွန်တော်ဘယ်တော့မှမနေဘူးဟောလာကြတော့ဖြစ်တယ်နေလို့လို့ဘာလို့ရလဲတိုးနေဆွဲရတယ်ဆွဲဆွဲဆွဲအဲ့တော့မတော်ချင်ဘူးမတော်ချင်ဘူးမခတ်ဘူးလားမြင်းလဲခတ်လားလာအောင်ခတ်လားခတ်တယ်ခင်ဗျားတို့ရောခတ်လားခတ်တယ်ဟုတ်ပါဘူးတော်တော်ကဲတူတယ်ကွတ်တီပဲနော်ဂျမ်းပိတ်ပြေးလိုက်တာသင်ရပြုရခတ်တဲ့အစားတွေမှာမပါဘူးအရင်ကြီးကြီး
ခါလေးချက်ရင်ကျွန်တော်တည်တယ်လို့တက်တယ်လို့ဘာလည်းမသိဘူးเนาะတဲ့ဒါကအရာခက်တယ်သူရှိတယ်ဒါဘာမှမသိပြီးတော့မှဟာခံယူလိုက်ရဘူးကွာဆိုတာဖြစ်တယ်ဘယ်တော့ကျွန်တော်ကအသင်ခံနိုင်တဲ့နှလုံးသားရှိဘူးလို့အာမင် teachable heart ပညာလိုချင်ရင်ပမာသူပုံစားတဲ့เนาะပမာစကားပညာရှာပမာသူပုံစားအဲ့တော့အရင်ဆုံးခေတ်တုန်းကပညာလိုချင်လို့ရှိရင်တဲ့ဆရာတွေစီမှာညာအိမ်ညက်နေသွားပြီးခြေဆုပ်လက်နေပြုတ်ပြီးတော့ပညာကိုသင်ရတယ်ဒီနေ့ခေတ်တော့မဟုတ်ဘူးပေါ့ဗျာအခုလဲကျွန်တော်နှုတ်ကပတ်တော့ပညာလိုချင်ရင်ကျွန်တော်ဝိညာဉ်ရခေါင်းဆောင်တွေရှိမှာသွားပြီးတော့ခြေဆုပ်လက်နေပြုတ်ပြီးတော့မှကျွန်တော်ကိုသင်ပေးပါကျွန်တော်ကိုသင်ပေးပါလိုချင်လို့ပါလို့ပမာသူဖုံးစားလိုမျိုးအတင်းခါလာခံဘူးခံတယ်ကျင်တယ်တင်တယ်ပေါ့ဟာလေအစ်စေးပါခဲ့နော်ဒါပါလေကိစ္စမရှိပါဘူးအဲ့လိုမျိုးဖြစ်တယ်ပမာပညာရှာပမာသူဖုံးစားတမာတရားကိုဝေတော့တဲ့ဘာဖြစ်လဲမရောနဲ့ဒါပါလေဝေလို့မရောနဲ့ဆိုတော့ကျန်းစာဦးတွေပဲဝယ်ပြီးတော့ပြန်ရောက်စားအမြဲတောင်ရပြီးတော့တမာတရားကိုဝယ်တော့မရောက်နဲ့ဆိုတာပါတိပဲပြောပြတမာတရားကိုဝယ်တော့လို့ပြောကြတဲ့ကအဖို့ခမပေးရဘူးပေးရတယ်ဒါဆိုရင်တမာတရားကိုရဖို့ပါတော့ဘုရားပေးရတယ်အလကားမယူနဲ့ကျွန်တော်နိုင်ငံမြန်မာနိုင်ငံမှာလေတင်တယ်ဆိုရင်အလကားတက်ရတဲ့တင်တာလည်းတက်တယ်ပတ်ဆံပေးရတဲ့တင်တာတက်ကျွန်တော်အခု score ပြစားပြီးကြောင်းဖွင့်တယ်တင်တန်းကြီးကောက်တယ်များတယ်ညရင်တက်တယ်ပေါ့ဘာဖြစ်လို့လဲလူကအဖို့အခပေးရမှတန်ဖိုးထားတာဘာဖြစ်လို့နှုတ်ကပတ်တော်တွေမဆွေးမြဲလဲဘာဖြစ်လို့နှုတ်ကပတ်တော်တွေမကြတယ်အဖို့အခမပေးလို့လွယ်နေလုံးလို့အဲ့ဒါကြောင့်ကျွန်တော်တို့ကတမာတရားတွေမမှန်ဘူးตมาเตียเอาเวอยู่ยามะตุนเหมียวโอเปลี่ยนไปได้คาတော့ฟรีไปบาอ๋อตุนเหมียวโอเปลี่ยนไปลุลุละสว่าฟรีไปบาโกก็ย่าอยู่หินเนาะโพคาเนี่ยอยู่บาอะแกเนี่ยจนหูจ้างสาตินันลุเนี่ยแกเตี่ยวเตียสีไปยามะเลยส่วนเนาะอกถ่าไปซะมาเข้าดิเลยปะหลอกกองเนี่ยนึกกระปัดတော့เว้ยคือไม่ไปไหนมาตันลุลาลุเนาะเปียวคราวนี้ย่าเนี่ยจนเราเสียချင်းချင်းပြောကြတာပါចန်းစာတော့တင်လို့ရှင်ဟေးလို့လေဘလောက်တန်ဟောရမှာလဲအဲ900လားလား1000လားလားဘလောက်ဖိုးဟောပေးရမလဲအဲ့လိုလိုနောက်ကြပြုကြပါလေတကယ်တမ်းကစကားအရာပြောတာပါနှုတ်ကပတ်တော့ဘလောက်တန်ဖို့ထားလဲဆိုတာ तू ဘလောက်ဖိုးခပေးလဲဆိုတာ ਨੇ တွားပြီးတော့ဘာဖြစ်လဲတန်ဖို့ဖြစ်ကျွန်တော်သင်တန်းတစ်ခုမှာတပတ်လုံးလုံးကျွန်တော်desirable သင်တန်းတော့တင်တယ်နေ့ရောတနေ့လုံးပေါ့နေ့9နာရီညနေ4နာရီတိတယ်တပတ်လုံးကျွန်တော်တင်အလူငွေပမာငွေ1000ရအဲ့1000ကတက္ကစီဘိုးတော်မကြည့်စိတ်ထဲမှာအရန်ခံစားရဘာဖြစ်လို့ခံစားရလဲလို့မေးရင်ငါရဲ့နှုတ်ကပတ်တော်သူတို့တန်ဖို့မထားဘူးခံစားရဘာဖြစ်လို့လဲလို့ဘာဖြစ်လို့လဲသူတို့မတတ်နိုင်တာတတ်နိုင်တာကိုကျွန်တော်ကပြောနေတာဟုတ်ပါဘူးဒါပေမဲ့သူတို့ကတုံ့ပြန်တဲ့အရာမှာကိုယ့်ကိုတောင်းနေပဲဖြစ်တာဖရာသခင်သာဆိုလို့ဖြစ်တယ်အဲ့တော့ကျွန်တော်မိမပြောတယ်ယောက်ျားလို့လေလမ်းစီကြည်ရလားအေးကျွေးတင်တယ်လမ်းစီကတော့လမ်းစီမကြည်ဘူးဒါပေမဲ့ဖရာချာနီလန်းနဲ့ကျွန်တော်ကိုအလူငွေတွေပေးပါတယ်တို့တော့အချာနီလန်းနဲ့ပေးတာထက်ကျွန်တော်ဖြစ်စီချင်တာကကျွန်တော်တို့ဟာလာပြီးနှုတ်ကပတ်တော်ဝေငှားတဲ့ထိုက်ထိုက်တန်တန်ဝယ်ယူရမယ်ဝယ်ယူမှကိုယ့်ဥစ္စာဖြစ်တာ right yes ဝယ်ယူရင်ကိုယ့်ဥစ္စာဖြစ်ဘူးဥပမာဆိုတော့ဒီပစ္စည်းကိုကျွန်တော်ကလိုချင်တယ်ဆိုရင်ကျွန်တော်ပက်စာပေးပြီးတန်ရတန်ကြီးပေးပြီးဝယ်ရဝယ်ပြီးသွားရင်ကိုယ့်ဥစ္စာဖြစ်သွားတယ်နှုတ်ကပတ်တော်ဆိုတာကိုယ့်အတွက်ကိုယ့်ဥစ္စာဖြစ်တယ်လို့ခံယူချင်တယ်ဆိုရင်ဝယ်ယူရတယ်လို့ပြောတာဟုတ်ပြီနော်ဒါကြောင့်ကျွန်တော်ကဝယ်ယူထားလိုက်တော့ဘာဖြစ်လဲတံပိုးရှိသွားတယ်။တံပိုးရှိတဲ့နှုတ်ကပတ်တော့ကိုယ်ပဲတော့မှလွတ်လွတ်စပ်ပြန်မလုပ်တော့။အဲ့တော့တံပိုးရှိမှန်သိတဲ့အခါမှာအဲ့ဒီတံပိုးကိုနားလည်လာတဲ့အခါ
wisdom ဖျားပေးတဲ့ပညာနဲ့ဖျားပေးတဲ့ဝိညာဉ်အရာတွေသူများထက်ပိုပြီးနားလည်တာကျွန်တော်ပြောချင်တယ်ကျွန်တော်စံစာစဖတ်တာစတော့ကကျွန်တော်အဖေတိမာဆိုလို့ခိုးဖတ်ရတာညာအိယာဝင်တဲ့ခါမှာချင်းတော်ထဲမှာဓမီထိုးပြီးမှဖျောင်းနိုင်ထွန်ပြီးမှစံစာဖတ်ခဲ့တာမိတဲ့ခါမှာအဖေကစံစာအုပ်တွေစုပ်ပြစ်တာနောက်အုပ်သုံးအုပ်လောက်အဲ့လိုလုပ်ပြီးတဲ့ခါမှာကျွန်တော်ကအိမ်မှာတော့စံစာဖတ်လို့မရသူများစီမှာသွားဖတ်ရတယ်အဲ့တော့နှုတ်ကပတ်တော်ကိုအဖို့အခပေးပြီးမှခံယူခဲ့ရလို့တခါတလေသင်တန်းသွားတယ်တကြံသင်တန်းသွားတယ်တိလို့ပြန်ခေါ်ခံရတယ်ခင်ရောက်ရင်အရိုက်ခံရတယ်အဲ့လိုမျိုးအထဲကနေကိုကနှုတ်ကပတ်တော်ခံယူခဲ့ရတဲ့အခါမှာနှုတ်ကပတ်တော်ကိုဝယ်ယူလိုက်တယ်လို့ပဲကို့အထဲမှာတမန်တော်တာမိုးရှိတယ်အာမင်အဲ့တာမိုးရှိတဲ့တမန်တော်တွေကကိုယ့်ရဲ့အသက်တာကိုတာမိုးရှိလာစေလားအာမင်ဒါကြောင့်ကျွန်တော်ပြောချင်တာတမန်တော်ကိုဝယ်လို့ပြောင်းမရမရောင်းနဲ့ဝယ်ယူပါဒါကြောင့်မှုတော်ဆောင်ဆရာတွေကိုယ်သင်တော်မှာလာပြီးတရားဟောရဲဆိုရင်ဘယ်ဆရာလို့ဆိုကျွန်တော်တို့နှုတ်ကပတ်တော်ကိုမျိုးစစ်ကျဲပါကျွန်တော်သင်တော်မှာလည်းအဲ့လိုပဲသင်ပေးတယ်အာအသင်းတော်ကလူငွေပေးလိမ့်မယ်အသင်းတော်ကပေးတာပေးတာပဲကိုကဝယ်ယူတာဝယ်ယူတာပဲဟုတ်ပြီနော်ဆိုတဲ့အခါမှာအဲ့ဒါကိုကျွန်တော်တို့လက်တွေ့တက်တာမှာလှုပ်ဆောင်ဖို့လိုတယ်ဘယ်နေရာမှာနှုတ်ကပတ်တော်ခံယူရမလဲနှုတ်ကပတ်တော်ခံယူတဲ့အချိန်တိုင်းမှာတမာတရားကိုဝယ်ယူလို့အဲ့တော့ဘယ်ရောက်သွားပြီလဲခုနကျွန်တော်ဘာအကြောင်းပြောလဲမာချမ်းပိုက်လေစာလံ38ဒါတော့မြင်းလို့လည်းမမြန်နဲ့မြင်းကောင်းပြက်28မိုင်လည်းမဖြစ်နဲ့နားလို့လည်းမဆွေးရစေနဲ့ဆိုတော့ကျွန်တော်တို့ကဉာဏ်ပညာမမဲ့ပဲတမာတရားကိုခံယူဖို့လိုတယ်စာလံ139ကိုကြည့်ရအောင်အပိုင်ငယ်69ကနေအပိုင်ငယ်100ထိ69ကနေ100ထိဖတ်ရအောင်စာလံ139အပိုင်ငယ်69ကနေ100ထိ1 2 3ကိုယ်တော်ရဲ့တရားပေါ်ကျွန်တော်ဒီအလိုမြင့်တက်ပါပြီ။တမန်တော်ဆင်ခြင်အောင်မြင်တဲ့နေပါပြီ။ဒီညတရားတော်ကိုကျွန်တော်ဒီအလိုလို့ချက်အလိုကိုအားဖြင့်ပြန်ရှိစီပါပြီ။ဒီညတရားတော်ကိုကျွန်တော်ကအဆင်ပြေပါပြီ။တတိယခန္ဓာကိုချက်လို့ကျွန်တော်ဒီဆင်ခြင်အောင်မြင်တော့ကြောင့်ကျွန်တော်ရဲ့စီအားအပေါင်းတို့ဖြစ်တာနဲ့နားလည်ပါပြီ။ကိုယ်တော်ရဲ့ကိုယ်ကိုတရားကိုဆောင်တော်ကြောင့်အသက်ကြီးသူဖြစ်တာနဲ့ပြန်ကောင်းပါပြီ။ဒါလေအဲ့မှာနှုတ်ကပတ်တရားတော်ကိုဆင်ခြင်တဲ့အခါမှာရတဲ့အကျိုးသုံးခုရှိတယ်။တစ်ခုကဘာလဲဆိုရင်ယံသူရုတ်ထဲသာ၍ပညာရှိတယ်။နောက်တစ်ခုကဆရာတွေထဲသာနောက်တစ်ခုကအသက်ကြီးသူတွေထဲဉာဏ်ကောင်းတယ်။ကဲကျွန်တော်ချက်တော့ပြောပြပါဦး။ယံသူထဲသာ၍ပညာရှိပြီးတော့ဆရာဆရာအပေါင်းထဲနားလေตาရွေနားလေနားလေနောက်သူကအသက်ကြီးသူတွေထဲตาရွေညာပေါင်အဲ့တော့စဉ်းစားကြည့်အောင်အဲစိတ်ဝင်စားစရာကောင်းတယ်နှုတ်ကပတ်တော်ကိုဆင်ခြင်တဲ့အခါဘုရားသခင်ကကျွန်တော်တို့ကိုနှုတ်ကပတ်တမန်တရားအားဖြင့်အသက်ရှင်စေလိုတဲ့နှုတ်ကပတ်တော်ကိုဆင်ခြင်အောင်မိတဲ့အခါယံသူထက်သာ၍ပညာရှိတယ်။အခုချင်းစီမတူဘူးနော်။ဆရာပေါင်းထက်နားလေသာ၍တက်ကြီးသူထက်သာ၍ဉာဏ်ကောင်းတယ်ဆိုတော့ကျွန်တော်ကမိကွန်းလေးတွေမေးချင်။ယံသူထက်သာ၍ပညာရှိရယ်ဆိုတော့ဘာကိုပြောတာလဲ။ရန်သူရဲ့ပြည့်ရဲ့ကိုကြော်မှမြင်ရန်သူကိုရန်သူရဲ့ပြည့်ရဲ့ကိုကြော်ပြီးမှမြင်တာဟုတ်ပြီစားစားဖြစ်ကြည့်ပါဦးရန်သူထက်သာ၍ပညာရှိရဲ့ဆောင်းတန်းဆောင်းမင်းနဲ့ Okay ပါလိဆောင်ပါပါလိဆောင်ကြပါလားစာတန်ဒီကိုတော့ရန်သူရဲ့
ြစ်ကြည့်ပါဦးရန်သူထက်သာ၍ပညာရှိနိုင်တဲ့နီလန်ရန်သူရဲ့ထောင်ချောက်တွေကိုမြင်တွေ့နိုင်တော့ရှောင်ခွင်နိုင်โอเค good ပူကောင်းလာနော်နောက်ထပ်ပြောချင်သေးလားပြောရှိသေးလားသာသာရင်ဉာဏ်ပညာကိုဒီဝိညာဉ်တော့အပြည့်နိုင်ယူโอเคလူတိုင်းမှာရန်သူရှိလားရှိတယ်ရှိတယ်ကျွန်တော်တို့ရဲ့ရန်သူကျွန်တော်တို့ကိုမချစ်နှစ်သက်တဲ့သူရှိတတ်တယ်ဆိုတော့ရန်သူဆိုကြတဲ့ကိုကကိုယ့်ကိုရန်သက်ပြုပြီးတော့ကိုယ့်ကိုမကောင်းချင်တယ်သူတို့ဟာကျွန်တော်တို့မသိအောင်ကြော့ခွင်းနေထောင်းမယ်သူတို့ဟာကျွန်တော်တို့မသိအောင်တိုက်ခိုက်မယ်ဂျုံကိုပဲဖြစ်ဖြစ်အပေါ်တင်ကြီးပဲဖြစ်ဖြစ်တိုက်ပါမယ်ဟုတ်မလားတခါတော့ဣတိလလူမျိုးတွေကိုစစ်လာတိုက်တဲ့ရှုရိပယင်ကြီးကနော်သူ့လူတွေကိုပြောတယ်ဟေးငါတို့တက်ထဲမှာဣတိလတဆူရှိတယ်ထင်တယ်ဘာဖြစ်လဲရှင်မင်းကြီးငါတို့တိုက်ပွဲတိုက်တဲ့တိုင်တိုက်တဲ့အခါတိုင်းဟိုမှာဣတိလလူမျိုးတွေကကြိုတိနေတယ်အာရှင်မင်းကြီးရှင်မင်းကြီးအိတ်ကမ်းမှာပြောတဲ့စကားတော့ကြားတတ်တယ်ဘုရားသူဆိုတာရှိကြီးအီလီရှေကသူ့အခန်းထဲမှာသူနေပြီးတော့မှဖះရတဲ့အချိန်ယူတာရန်သူဘရင်ရဲ့အိတ်ခန်းထဲမှာပြောတဲ့အကြံစီကိုကြားတဲ့အခါတိုင်းကြားပြီးတော့ဣတိလဘရင်ကိုပြောပြတော့ရန်သူကဘယ်ကနေတိုက်မယ်ဘလို့လာမယ်ဆိုတာကိုကြိုသိပြီးကာကွယ်နိုင်တော့ရန်သူတော်စိတ်မြင့်ရန်သူရဲ့ပြည့်ရယ်ကိုကြိုသိနိုင်ဖို့ဆိုတာလွယ်လားမလွယ်ဘူးသူတို့ကကိုယ်တိုက်မယ်ဆိုရင်တော့ဘယ်ပါပဲဖြစ်ဖြစ်ကိုမသိအောင်စီစဉ်တာလေကိုမသိအောင်ကြံစီတာလေအဲ့ဒါကြီးကိုတိနေတာဆိုတာဘယ်လိုလုပ်တိတာလဲဒါကြောင့်မလို့နှုတ်ခတ်တော်ကိုစင်ကျင်တဲ့အခါမှာတင်းပေးဖျားပေးတဲ့ဉာဏ်ကဖျားပေးတဲ့ပညာတရားကရန်သူတွေရဲ့ခြေလှမ်းတွေကိုကြိုတိပြီးတော့ရန်သူတွေဘယ်လိုနှီးပြူဟာသုံးမလဲဆိုတာကိုကြိုမြင်နိုင်ပြီးတော့ရှောင်ရှားနိုင်တယ်။ဒါတော့အစင်တိုင်းသွားတဲ့သူကပျက်စီးရတယ်။ဒါနော်။ကြောက်ဘူးလား။မကြောက်ဘူးလား။တိတ်ညာရင်တော့မဖြစ်ဘူးဗျာ။ကြောက်ဘူးလား။ညာလို့တိတ်ပြီ။နည်းနည်းကြောက်ဘူးအောင်တော့စံစာရေးပါလေဖတ်ဖို့တို့တယ်နော်။ကျွန်တော်အထူးစမ်းနေပြောနေတာတော့မဟုတ်ဘူးသူကပြောနေစမ်းစာတွေကအကြောင်းကိုပြောနေတာဆိုတော့ဇာဘူးကြီးသားကြီးဖြစ်ဖို့လိုတယ်ကဲအစင်တိုင်းသွားရင်ပျက်စီးတယ်ကျွန်တော်တို့ကဒီခါဒီကြည့်ကြရင် wise မဖြစ် wise မဖြစ်တော့အစင်တိုင်းသွားတယ်စင်တိုင်းသွားတဲ့ခါကျတော့ကြော့ခွင်းလည်းမရှောင်နိုင်ဘူးရန်သူကိုလည်းကြုံမမြင်နိုင်ဘူးအဲ့တော့ကျွန်တော်တို့ရဲ့တက်တာပျက်စီးတာပေါ့ဟုတ်လားကြည့်ရခက်ပြည်တစားရခက်သိလားရေဒီခေါ်မျိုးမှာလေအေးအဲ့တော့သိပြီဣဒရီလာစပိုင်ယူသူကကြည့်ဣဒရီလာစပိုင်ယူသူကသူ့အိမ်မှာသိထားတော့ဘာပြောလဲငါတို့ရေဒီခေါ်မျိုးမှာရှိတဲ့လူရတဲ့နင်တို့လာတိုက်မယ်ဆိုတာကြားကြတဲ့ကားတဲ့ခွန်အားတစ်စက်မှမရှိတော့ဘူးအဲ့တော့လေနင်တို့လာတိုက်ရင်ငါတို့ငါတို့မတက်နဲ့တော့လေနင်တို့ငါခေါ်ထားတာလေဘလို့ညံကောင်းလေဒီမျိုးသူမျိုးသရှူတွေကိုတွားထားပြီးတော့မှသူတို့ရဲ့သူတို့ရဲ့မိသားစုဘဝလွတ်ရလွတ်ကြောင်းကိုရှာကြတယ်ကျွန်တော်ရဲ့အသက်တာမှာလေဘုရားသခင်ကယံသူထက်သာစေခြင်းအာမင်ယံသူထက်သာစေခြင်းယံသူကပင်လင်တင့်ကိုတန်တရားဖြစ်ရလောက်အောင်ဘလို့လုံးပြီးငါလုံးမဲ့အကြံစီကိုကြိုတိနေပါလိမ့်လို့ဖြစ်သွားရလောက်အောင်လုံနိုင်တာကသင်ရန်သူတွေကိုလေးလာနေလို့မဟုတ်ဘူးရန်သူရဲ့ view ဟာတွေကိုကျွမ်းနေလို့မဟုတ်ဘူးနှုတ်ကပတ်တော်ကိုစင်ချင်လို့ပဲအာမင်အဲ့တော့နှုတ်ကပတ်တော်ကထိုင်ပြီးစင်ချင်တယ်ရန်သူသဘောကိုသိပြီးရန်သူကိုရှင်းတိုင်းရှင်းပြိုင်နိုင်မှာဖြစ်တယ်ပရိယေကအရင်ရေးကြည့်ရ Okay ဆရာပေါင်းတဲ့သားကြီးနားလည်နေတယ်เกเกลุบออกเสียป้องแท้ตาอยู่น้าเลยสว่าบ่าวบอกอ่ะคุณยินเนาะพ่นจ๋าลงน้าเลยคุณยินเนาะพ่นจ๋าลงน้าลี่ก่อนนะคะจ๋า
တဲ့တဲ့မဆရာတွေထက်တာလဲဆိုတာပါလေဆရာတွေထက်ဘလို့တာသွားတာရန်နိုင်ဝင်းထက်တာသွားဘလို့မျိုးလဲအတာတော့ကြာပြီတော့ခွန်မက်ဆေ့ပေါ့နော်ညာတူကခွန်မက်ဆေ့ပို့ပြီးတော့ရလာတာပေါ့ဟုတ်ကဲ့ติดติดไหลไอ้แม่เจ้าตอดเนาะโอเคชี้ดีล่ะสยาฤทธิ์ตาฤทธิ์น้าเลยสมมุติว่าชูล่ะตะเป็งหาสยาแท้ไม่ตาหว่าวุดิตาสกปรงชี้ဆရာတဲ့ဘယ်ရလဲဆောင်ဆရာများသားတည်ဆိုတာလည်းရှိတယ်တော့ဆရာအပေါင်းထက်ตาပြီးနားလဲလို့ပြောတော့ဆရာများသားတည်ပြောတာပေါ့ဆရာထက်ตาလဲဆိုတော့ပြောပြောကြည့်ပါဦးပြောကြည့်ပါဦးနှုတ်ကပတ်တော်စင်ကျင်တဲ့အခါเสียฤทธิ์แท้ตาเลยเสียฤทธิ์แท้ตาเลยเสียอปองแท้ตาเลยคันอยู่ตัดไปมันต้องตัดออกหมดคือว่าเสียบาลเนี่ยนี่ปูมาอเซนดิติคันอยู่ไหนเลยคือกวาดดีเซนดิติมันก็คันอยู่ไหนแหละอควรยะเราเนาะสมมุติว่าเสียคันยะได้รู้ฉะนั้นก็คันอยู่ได้แล้วโอเคကျွန်တော်နားလည်တာကိုပြောပြမယ်နော်ဆရာတွေကအရေးပြရင်ကိုကအကောင်ထင်တာအရေးကလေးပဲပြတာ ਨੇ အကောင်ကြီးကိုမြင်သွားတာကျွန်တော်တို့ကပင်တဲ့ခါနားလည်လားနားလည်လားမေးတယ်လေနားလည်လားဆိုဆိုရနားလည်စလို့ပဲရှင်းတယ်လို့ပဲပြင်ပြန်ရှုပ်သွားမဟုတ်ဘူးနော်သူကနားလည်လားလို့မေးလိုက်တာ ਨੇ ကျွန်တော်မေးတဲ့စကားထက်ပိုပြီးနားလည်သွားတယ်။သူကထပ်ဆောင်ပြီးတော့မှထပ်ပေါင်းပြီးတော့ပိုပြီးကြဲကြဲပြန့်ပြန့်တိသွားတာ။အရေးပြအကောင်ထင်သွားတာ။တချို့ကအရေးပြအကောင်မထင်ဘူးဗျ။အကောင်လုံးကြီးထွက်ပြတော့ကံစီ။အကောင်လုံးကြီးကိုထွက်ပြတာတော့မမြင်နိုင်တဲ့သူတွေရှိနေတာပြဿနာနေတာ။ဒါပါလို့ပြောတာတော့မမြင်နိုင်ဘူး။ဟဲ့ဝိညာဉ်ရေးရှာဖြစ်ဖို့ပြောလိုက်တာ ਨੇ ဘယ်ခီးကိုရောက်ပြီးဘာဝူဆိုလိုတာလဲဆိုတော့တီးဖို့လိုတယ်เนาะပညာရှိတွေကတဲ့ဒေါသကိုတဲ့ချုပ်တီးပြီးတော့မပြတတ်ဘူးဒါပေမဲ့သူတို့ဒေါသဖြစ်တဲ့အခါမှာသူတို့ပြောတဲ့စကားတွေကနေတီးတန်တမန်ချင်းချင်းဆက်သွယ်ကြတဲ့အခါမှာတန်တမန်စကားတွေပြောကြတဲ့အခါမှာအရင်ပညာသားပါတယ်เนาะတအားကြီးဒေါသဖြစ်ပြီးတိုက်ပွဲဖြစ်ရတော့ဖြစ်နေရင်ရင်တော့မှာတန်တမန်เนี่ยစကားချွတ်ချူလေးပဲပြောတာအဲ့တော့အရေးပြရင်အကောင်ထင်တဲ့သူကဒိုင်းငနေတိသွားပြီဘာဖြစ်နေလဲဆိုတာတိသွားပြီဘုရားခင်ကလည်းတခါတလေကျွန်တော်တို့ကိုအရေးပြအကောင်ထင်စေချင်ပါတယ်ဖြစ်တော်မယ်နော်ဖြစ်တော်မယ်နော်အဲ့ဒါကိုမသိဘူးအစဉ်တိုင်းသွားတော့ပြည့်စည်တော့နော်ကျွန်တော်တို့ကပြောလိုက်တဲ့အရာပေါ်မှာသဘောပေါက်ပြီးအရေးပြအကောင့်ချင်းသဘောပေါက်ချက်ချင်းပြင်ချက်ချင်းလုပ်နိုင်ဖို့ရနှုတ်ကပတ်တော်ကိုစင်ချင်ထားမှရခုနကကျွန်တော်ပြောသလိုတိလားဆိုတော့ပါစအောင်လာတယ်ဟမ်ကြားမှုတလူလိုပဲဘယ်နှရှိမှမသိဘူးဆိုရင်တော့အဲ့ဒါအရေးပြအကောင့်ချင်းဖို့နေနေတာတာအိုးတကောလုံးကြီးကိုထွက်ပြတာတော့မှမြင်အောင်မှာမဟုတ်ဘူးနှုတ်ကပတ်တော်ပြောလိုက်တာနဲ့ကိုက confirmation ရတယ်နုတ်ကပတ်တော်ကြားလိုက်တာနဲ့ကိုသိထားပြီးသားအရာကိုချက်ချင်းသဘောပေါက်ပြီးတော့မှပုံမြင်သွားတယ်ကျွန်တော်ကလေဒီမှာရှိတဲ့ညီကိုမောင်မတွေကိုတိထက်ပူရှင်းအောင်မပြောပြနိုင်ကျွန်တော်ရှင်းပြတာဟာသင်တို့ရဲ့အတ္တတာမှာရှိနေတဲ့ပြဿနာကိုပြီးပြည့်စုံအောင်မရှင်းပြနိုင်ဘူးဒါပေမဲ့ကျွန်တော်ပြောလိုက်တဲ့အရာကိုပိုပြီးနားလေသွားစီနိုင်တဲ့ပညာမျိုးလိုချင်ရင်တော့ကိုယ်တိုင်နှုတ်ကပတ်တော်ဆင်ခြင်ပါရ။ဆုံးမနားလေလား။နားလေလေ။ကျွန်တော်ပြောနားလေလားဆိုရင်နားလေပဲဖြေမှာပေါ့။ဟုတ်တယ်လေ။ဒါပေမဲ့ကျွန်တော်ကသင်တို့နားလေအောင်အကောင်ဆုံးရှင်းပြနိုင်တဲ့ဆရာတော့မဟုတ်ဘူး။အဲ့ဒါတေးချာ။ဘာပြောလို့ဒီလား။ဘာပြောလို့ဒီလား။
ကိုယ်တိုင်နှုတ်ကပတ်တော်ကိုစင်ချင်နေမှသာလေကျွန်တော်နည်းနည်းလေးပြောလိုက်တာလေခင်ဗျားတို့အများများမြင်ပြီးတော့သဘောပေါက်တာဒါကြောင့်ဆရာပေါင်းဖြစ်တာလေလို့ပြောတာဆရာပေါင်းနေပြောပြီးရှုပ်သွားတဲ့သူတွေမရှိဘူးလားဆရာအပေါင်းပြောပြီးရှုပ်သွားတဲ့လူတွေကငကိုကလေးကနှုတ်ကပတ်တော်မစင်ချင်ထားလို့ဖြစ်နေတာဆရာအပေါင်းနဲ့ရှုပ်နေတာမျိုးမဖြစ်ရဘူးဆရာအပေါင်းထက်သာရမှာမှန်ပါတယ်โอเคရှင်းပါဘိုက်ကဲအသက်ကြီးသူတို့ထက်သာ၍ညံကောင်းတယ်ကဲဒါကြတော့ညီမအသက်ကြီးသူတွေလည်းရှိလားရှိတယ်ငယ်တဲ့သူရောရှိလားမရှိဘူးငယ်တဲ့သူကကြီးတဲ့သူကဘလို့ညံကောင်းမလဲဘုရားတော်ဆင်ခြင်းဘုရားတော်ဆင်ခြင်းအပြင်ဒါ ው ဒီလိုဆိုရင်ဘာအတိတ်တွေကိုဆုလိုတာလဲအသက်ကြီးသူတွေထဲတာ၍ညံကောင်းတယ်ဆိုတာဘာကိုဆုလိုတာလဲစဉ်းစားကြည့်ပါကြည့်ပြီးတော့လဲတာပေါ့နော်ကွန်ပျူတာရိုက်တန်းကျန်တာအဲ့ဒီချိန်ချာလို့ပေါ့တန်းကျန်လို့ဆိုရင်သူတို့ကတိုက်တာပဲချန်ပီယံချန်ပီယံโอเคဒီကလပ်မှာတော့သူတို့နော်ဆူချရမယ်သတိသူတွေထဲညာကောင်းတယ်ဆိုတာပါတယ that jesus တွေမှာ experience မရှိဘူးလားရှိတယ် experience ဆိုတာကတော့ဘာပဲပြောပြောတိုက်တာလို့မရနိုင်တဲ့ငွေပေးလို့မရနိုင်တဲ့တန်ဖိုးရှိတဲ့အရာတစ်ခုပါအသက်ကြီးသူတွေက experience ပုံများတယ်ပုံပြီးသိတယ်ပုံပြီးနားလဲဒါပေမဲ့နှုတ်ကပတ်တော်ဆင်ခြင်တဲ့သူကသူရဲ့ပုံနားလဲဆိုတော့ဘာတွေပဲပညာရှိတွေကအရေးပြိုင်နေတယ်တဲ့ဟုတ်လားကြီးကြီးစရာမလိုဘူးတဲ့ဘာဖြစ်လဲတွေးကြည့်လိုက်တာလည်းပြီးတယ်။ကဲခင်ဗျားပြေးကြည့်ပါလားတွေးကြည့်ပါလားပြော။လေခုစလို့လား။ကြည့်လဲကြည့်မယ်တွေးလဲကြည့်မယ်ပေါ့။နှုတ်ကပတ်တော်ကိုစင်စင်နဲ့သူကပြေးကြည့်စရာလိုတွေးကြည့်တာနဲ့သိနိုင်တယ်ဆိုတာဟာအသက်ကြီးသူတွေထက်ညံ့ကောင်းတယ်။အသက်ကြီးသူတွေကတော့ပြေးကြည့်သွားပြီလေ။ဟေးငါတို့က experience ရှိတယ်မင်းတို့ကလည်းမင်းတို့ကအခုမှနော်ကချွတ်နှစ်ချွတ်ပဲရှိသေးတယ်။မင်းတို့ကငါတို့ထက်ထမင်းပိုစားတာ။ငါတို့ကဒီလိုအတွေ့အကြုံတွေရှိခဲ့ပြီးသား။ဘာမှလာမပြောနဲ့။မင်းတို့ဒီလိုပဲလုပ်တဲ့နဲ့။ဟုတ်ဘူးနှုတ်ကပတ်တော်ကပြောတယ်။အဲ့လိုမလုပ်ရဘူးဒီလိုလုပ်ရမယ်။ကဲဒါဆိုပဲပြိုင်မယ်လား။ငါအတွေ့အကြုံနဲ့ငါလုပ်မယ်။မင်းတို့ကနှုတ်ကပတ်တော်တိုင်းလုပ်ဘယ်သူသားမလဲ။အတွေ့အကြုံကမှသားမလား။နှုတ်ကပတ်တော်ကမှသားမလား။နှုတ်ကပတ်တော်ကမှဒီပေါ်ဒါတော့နုကပတ်တော်ကိုဆင်ခြင်တဲ့သူတွေဟာသက်ကြီးသူတွေတဲ့ညံကောင်းတယ်ပြေးကြည့်စရာမလိုတွေးကြည့်ယုံနေဖြစ်ဒါနဲ့ကျွန်တော်ကဘာပဲလုပ်ချင်လဲပြေးကြည့်ချင်ညံမညာโอเคအော်ပြေးပဲကြည့်ကြတာပေါ့တွေးမတွေးနဲ့တော့မတွေးတော့တွေးနေတာအချိန်ကြာတယ်ပြေးကြည့်ကြတယ်ဒါကြောင့်ဘုရားခင်ကငါလူတို့ဒီပညာနဲ့တော့ကြောင့်ဆုံးရှုံးတယ်စိတ်အားကြီးတော့လေမှန်တော့ပညာရှိတယ်ဒါကြောင့်နှုတ်ဘောတော့ပညာရှိဖို့မလိုဘူးလားအရေးကြီးလားအရေးကြီးတယ်မှာသုံးချက်လေးပြောပြီးညံသူတွေထက်လည်းတာမယ်အသက်ကြီးသူတွေထက်ညံကောင်းမယ်ဆရာအပေါင်းတို့ထက်နားတယ်ပဲအဲ့ဒီခါမှာတရားခင်ကအရေးပြအကောင်ထင်တဲ့သူပြောရင်နားလေတတ်တဲ့သူလေးအပေါ်မှာအဩဝယ်ဘုရားခင်ရဲ့ဘုန်းတော်ထင်ရှားခြင်းကဖြစ်တည်လာတယ်။နော်အဲ့တော့ခတုံတုံခအာအဲတုတ်တန်စရာကတော့ simple man လို့တော့မယ်။ simple simple ယိုယိုလေးပဲယိုယိုလေးပဲဆရာမျိုးလားဆိုသူယိုယိုလေးယုံကြည်ပါအေးယိုယိုလေးပဲယိုယိုလေးဘာမှအဆန်းနေမတွေးတော့ဘူး။အဲ့တော့simple နေလေတော့ကျွန်တော်တို့အစတိုင်းသွားပြီးပြည့်စည်နိုင်တယ်ဒါကြောင့် sharp ဖြစ်ဖို့လိုတယ်ဝိညာဉ်ရေးက sharp ဖြစ်ဖို့လိုတယ်ဝိညာဉ်မှာ bright ဖြစ်ဖို့လိုတယ်ဝိညာဉ်ရေးမှာအရေးပြတယ်အကောင်ထင်ဖို့လိုတယ်အဲ့ဒါကြောင့်ကျွန်တော်ကတန်ရှင်တော်ဝိညာဉ်တော်ဘယ်လိုလှုပ်ရှားနေလဲဆိုတော့မြင်တတ်အောင်ကြည့်ပါတရားသခင်ရဲ့ခေတ်ကာလဘယ်လိုသွားနေလဲဘယ်လိုပြောင်းလဲနေလဲအဲ့ဒီစံချိန်စံမျိုးတွေကို
ရိတ်ဖန်တန်ဖန်မိအောင်တော့ကျွန်တော်တို့ကအမြဲတမ်းရှာဖြစ်နေကိုနှုတ်ကပတ်တော်ဆင်ခြင်တယ်ဘုရားနှုတ်ဆိုရင်ကျွန်တော်တို့ကနောက်ကောက်ကြကြခဲ့မှာပေါ့နော်ကဲနော်ဒါကြောင့်မလို့ဒီနေ့ကျွန်တော်တို့အရောက်တိုင်းရဲ့အသက်တာမှာဒီနှုတ်ကပတ်တော်များအားဖြင့်ပါနော်ဘုရားရှင်အရောက်တိုင်းကိုကောင်းချီးပေးပါစေအာမင်ဒီနေ့တော့ဒီလောက်ပါပဲနော်ဘုရားခင်ကျွန်တော်ဒီလောက်နဲ့ပဲโอเคကျေနပ်ပါမယ်ကျေနပ်တယ်မလားကျေနပ်တယ်မကျေနပ်လို့လည်းမရဘူးလေโอเคဆိုတော့မင်းစားရှိလဲ any question ဒီလားရှိတော့ revision လေးနည်းနည်းပြန်ကြည့်အောင်နော်ကျွန်တော်တို့ရဲ့ဒီပလင်ကိုရစ်ပလင်ကိုပြန်လဲပြီးတော့ maintain ဆိုဖို့ဘယ်နှချက်ရှိလဲ။အားကျဲ။ဒီတုန်းချက်ချင်းရှိတော့လည်းခါချင်းတော့ပေါ့လေပေါ့လေ။နံပါတ်1ဘာပြရမလဲ။ character ပြရမယ်။နံပါတ်2 relationship relationship ပြရမယ်။နံပါတ်3 attitude နံပါတ်4 discipline discipline နံပါတ်5 wisdom အဲ့ဒီ၅ခုကိုကျွန်တော်တို့ personal မှာလည်းပြရမယ် family မှာလည်းပြရမယ် ministry ထဲမှာလည်းပြရမယ်အဲ့ဒါဆိုရင်ကျွန်တော်တို့ကယောမစနစ်တစ်နှစ်အရာကျွန်တော်အသက်ရှင်တော့ရစ်ဖြစ်လာပြီဆိုရင်ကောင်းကင်ကနေမိကြကောင်းကင်ကနေမိကြလာတဲ့အခါလူတွေကပြိုလဲနေတဲ့သူတွေမဝေခွဲနိုင်တဲ့သူတွေကဖျားရှိမှာပြတ်ဝပြီးကိုတော့ဟာဖျားရှိဖြစ်တယ်လို့ခံစားပါဘူးဟုတ်တယ်ဒါကြောင့်မလို့ဓာတ်ကင်ပြင်ဆင်ပေးရင်ပြန်တွေ့ကြမယ်နောက်နှစ်ကျွန်တော်ကြောင်းလာဖွင့်ရလေလားတက်ကြအောင်နော်ကျွန်တော်လည်းဉာဏ်ဆက်သွယ်လို့ရတယ်မေးဖို့နေမေးလို့ရတယ်ကျွန်တော်က Facebook ရှိတယ် email ရှိတယ်ပေါ့နော်လိုချင်လို့ရှင်တောင်းယူပါဒီမှာတော့ဘာမှမေးပြီးတော့ဘူးလေမေးပေးလိုက်ဒါလိုဒီတိုင်းလာနိုင်ပြီကဲ okay မေးစရာမရှိတော့ဘူးလို့ယူဆတယ်ဟုတ်သလားโอเค okay နော်ရှင်းနော်မှန်ပြီပါတယ်နော်မှန်ပြီလေတော်စတော်အားလုံးမတည့်ရဒီနေ့အတွက်ဒီနေ့တနေ့တာလုံးအတွက်ကြီးကြီးတော့ရှင်းသွားလေရာချင်းရှိဖို့အောင်